자기 제주로 때때 아마မြန်မာပြည်တစ်ပြည်လုံးမှာရှိတဲ့တန်ရှင်းသူများအတင်းတော်84ပါလုံးဧကဲတို့ပေါင်းစည်းတဲ့အခွင့်အရေးကိုဖျားခင်ပြင်ဆင်စီမံပေးတဲ့အတွက်ကိုရောကျေးဇူးတော်ချီးမွမ်းပါတယ်ဧကဲတို့ခက်ခဲတဲ့ခေတ်ကာလအချိန်ခါမှာပြည်လင်ဖျားခင်ဉာဏ်ပညာတော်ကြောင့်တန်ရှင်းသူများယခင်ကတည်းပို၍ကျွန်တော်ပေါင်းစည်းနိုင်ခွင့်ရကြပါတယ်ဒီနေ့ကျွန်တော်ပေါင်းစည်းခြင်းနည်းတဲ့ဒီနေ့ကျွန်တော်ယုံကြည်တန်ရှင်းသူချင်းချင်းပေါင်းစည်းရုံတာမကောက်ဒီနေ့သုံးပါးတဘာဖျားတဲ့တို့ကအပေါင်းစည်းတဲ့သုံးပါးတဘာဖျားရဲ့ဝေငါဖြန့်ဖြူပေးခြင်းကိုလက်ခံရရှိဖို့အတွက်ကျွန်တော်တို့ကပေါင်းစည်းခြင်းပဲဖြစ်ပါတယ်သုံးပါးတဘာဖျားရဲ့ဖြစ်ပေးခြင်းနဲ့သုံးပါးတဘာဖျားနဲ့တို့ကတိဆောက်ခံခြင်းနဲ့ယနေ့ကျွန်တော်ပေါင်းစည်းတဲ့အခွင့်အရေးဖျားကြီးပြင်ဆင်ပေးခြင်းတဲ့ကိုကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်နှုတ်ကပတ်တော်နေငယ်ခံယူဖို့ရှိပါတယ်ညီကိုထောင်ကြီးနဲ့ကျွန်တော်အနေငယ်ဥဆောင်ဝေငါသွားပြီးမှကျန်တဲ့ဘိုင်တန်ရှင်သူများအားလုံးဆက်လက်ဝင်ငါအစီအစဉ်မှာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကစတော့မယ့်ခေါင်းစဉ်ကတော့သုံးပိုင်းရှိလူသားအထဲတို့အသက်တီးဟူတော့သုံးပါးတပါးဖျားကိုဝင်ငါဖြန့်ဖြူပေးခြင်းဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်ဒီနေ့ကျမတို့ဒီသုံးပိုင်းရှိခြင်းဒီသုံးပိုင်းဖြစ်ဖျားခင်ဖန်ဆင်းခံရခြင်းဒီသုံးပါးတပါးဖျားကိုတော့တိုင်းအသက်ဖြစ်ဝင်ငါဖြန့်ဖြူပေးခြင်းကိုခံယူဖို့အတွက်သုံးပိုင်းဖြစ်ဖန်ဆင်းခံရခြင်းပဲဖြစ်ပါတယ်။ဤရာဒီဖျားခင်ထာဝရစီမံကိန်းပဲဖြစ်ပါတယ်။ဖျားခင်ထာဝရစီမံကိန်းကြီးသုံးပါးတပါးဖျားကိုယ်တော်တိုင်ကိုသုံးပိုင်းရှိတဲ့လူအထက်တို့ဝေငှဖြန့်ဖြိုးပေးခြင်းအားဖြင့်ဖျားနဲ့လူနဲ့ဖျားတလုံးတော့ပေါင်းစည်းသွားဖို့အတွက်ဤရာဒီထာဝရစီမံကိန်းဖြစ်တယ်ဆိုတော့ကျွန်တော်မြင်ရတယ်။ရောမအခန်းနံပါတ်1ကိုကျွန်တော်ဖတ်လို့ပါတယ်။ဖျားသခင်ရဲ့အဆုံးစွန်သောအကြံစီမှာကိုတော်ဒီကျွန်တော်တို့ဖြစ်လာ၍ကျွန်တော်တို့ဒီကိုရောဖြစ်သွားရဲ့ကျွန်တော်တို့ဒီကိုရောဤအသက်သဘောတဘာဝနဲ့ပုံတံ၌တူညီလာတဲ့အထိသူကိုရောတိုင်ကိုကျွန်တော်တို့အထဲတို့အလုံးလုံးဆောင်ရန်ဖြစ်သည်ကကြီးမှလည်းဆက်ဖတ်လို့ပါတယ်ဖျားသခင်ရဲ့စီမံကိန်းမှာသူကိုရောတိုင်ကိုလူဖြစ်စေရန်နဲ့ကိုရောရဲ့ဖန်ဆင်းခံများဖြစ်တော်ကျွန်တော်တို့ကိုအသက်နဲ့သဘောတဘာဝ၌ဖျားဖြစ်လာစေရန်ဖြစ်သည်ဒုမတာကိုရောဒီလူဖြစ်လာ၍ကျွန်တော်တို့ဒီဖျားဖြစ်လာကြမည်ဖြစ်သည်ကိုရောဒီလူဖြစ်လာတော့ဖျားသခင်ဖြစ်၍ကျွန်တော်တို့ဒီဖျားဖြစ်လာတော့လူသားဖြစ်ကြသည်အငယ်တင်းနဲ့တုံးနဲ့ဆက်ဖတ်ခြင်းပါတယ်ဖျားသခင်ဒီလူသားအဖြစ်ခံယူရန်သူကိုရောတိုင်လူဖြစ်လာခဲ့သည်ယခုတွင်ကိုရောဒီကျွန်တော်တို့ကိုဖျားဖြစ်စေရန်အလို့ငါကိုရောရဲ့အသက်၌ပါဝင်ဆက်ဆံနိုင်ရန်တက်စွမ်းစေသည်ဤနီလာဖြင့်ကိုရောနဲ့ကျွန်တော်တို့ဒီတလုံးတော်ဒီဖြစ်လာ၍တခုတည်းသောအသက်နဲ့တခုတည်းသောအသက်ရှင်ခြင်းကိုဝေမျှခံစားကြရသည်အာမင်အိုသခင်ယေရှုကျွန်တော်ဒီမှာကျမ်းပိုက်တစ်ပိုက်လည်းဖတ်လို့ပါတယ်အဖက်အခန်းကြီး1အငယ်9မှာငါတို့ဒီယေရှုခရစ်အားဖြင့်သူကိုရောတိုင်ထံတို့ကိုရမည်အကြောင်းအလိုတော်၏ကောင်းသောကျင့်တဲ့အားရရာအတိုင်းငါတို့ကိုကြိုတင်ခွဲခန့်မှတ်သားတော်မူ၏ဒီမှာကျွန်တော်တားအရာကိုရမည်အကြောင်းအလိုတော်၏ကောင်းသောကျင့်တဲ့အားရရာအတိုင်းငါတို့ကိုကြိုတင်ခွဲခန့်မှတ်သားတော်မူ၏ဆိုတော့ကျွန်တော်မြင်ရတယ်ဆိုတော့သုံးပါးတပါးဖျားကိုတော်တိုင်တွေကျွန်တော်တို့ကိုတားအရာပြပြီးမှဖျားသခင်အိမ်တော်သားများစัจ java လာဆိုင်ရာကိုရောရဲ့ကြီးမားသောအိမ်တော်သားများအဖြစ်ရရှိဖို့အတွက်ကျွန်တော်တို့ကိုတားအရာဖြစ်စေဖို့အတွက်ရှေးမစွာကြရကျူတင်ခွဲခန့်မှတ်သားထားတယ်ဆိုတော့ကျွန်တော်ဒီကျမ်းပိုင်အားဖြင့်ကျွန်တော်မြင်ရတယ်။နောက်ယောဟန်1အငယ်7မှာလည်းကိုရောကိုလက်ခံသမျှတော်သူသည်ဟူသောကိုရော၏နာမအထဲတို့ယုံကြည်တော်သူတို့အားဖျားသခင်တာဖြစ်ရတော်ခွင့်ကိုပေးတော်မူ၏ထိုသားတော်မူကားအသွေးသားဖြစ်မဟုတ်အသွေးသားရဲ့အလိုအားဖြစ်မဟုတ်လူအလိုအားဖြစ်မဟုတ်ဖျားသခင်အားဖြင့်ဖွာတော်မူတော်သားဖြစ်သည်ယော35မှာထိုတို့ဖြင့်ထိုသားတော်အထဲတို့တော်သူအပေါင်းတို့ဒီထာဝရအသက်ကိုရမည်အကြောင်းဒီဆိုမှကျွန်တော်ဒီကျမ်းပိုင်အားဖြင့်ကျွန်တော်မြင်ရတယ်ချစ်တော်ညီကိုညီမတို့ဖျားသခင်ရဲ့အလိုတော်ဒီကျွန်တော်တို့ကိုတာများဖြစ်ဖို့တာအရာရဖို့ဖြစ်တယ်ဆိုတာကျွန်တော်မြင်ရတယ်ရှဲမစွာကကိုရောဒီကျွန်တော်တို့ကိုသူ့ရဲ့တာသူ့ရဲ့မိသားစုထဲမှာအိမ်တော်သားများဖြစ်ဖို့အတွက်ဖျားသခင်အပြင်မွေးဖွားခြင်းခံရတဲ့ဖျားအသက်ပါရှိတဲ့ဖျားဖြစ်ခြင်းဖျားသဘောတဘာဝဖျားပဂတိကိုရရှိထားတဲ့ဖျားသားများဖြစ်လာဖို့အတွက်ဖျားသခင်အလိုတော်ရှိတယ်ဆိုတာကျွန်တော်မြင်ရတယ်။အိုးသခင်ယေရှုယနေ့ဒီကျမ်းပိုင်အားဖြင့်ကျွန်တော်မြင်ရတာ
ဖျားနဲ့လူနဲ့ဖျားတည်တလုံးသွားဖြစ်လာဖို့အတွက်ဖျားကအဆုံးစွန်သောအကြံစီတော်မှာတဲ့တမန်ကျမ်းစာ66ကျမ်းလုံးရဲ့အထွတ်အထိပ်ဖြစ်တဲ့ဖျားခင်ရဲ့အဆုံးစွန်သောအကြံစီတော်ကိုရော်ဒီကျွန်တော်တို့ဖြစ်လာ၍ကျွန်တော်တို့ဒီကိုရော်ဖြစ်လာဖို့တနည်းအားဖြင့်ပြောအောင်ဆိုရင်ဖျားဒီလူဖြစ်လာ၍လူကိုဖျားဖြစ်လာစေဖို့ရန်အတွက်ဖျားသခင်အလိုတော်ရှိတယ်ဆိုတော့ကျွန်တော်မြင်ရတယ်ဒီအလိုတော်ပြည့်မြောက်ပြည့်စုံဖို့ဒီကိုရောအားဖြင့်မွေးဖွားခံတဲ့ကိုရောတားများဖြစ်မှတာလေကိုရောအသက်ကိုလက်ခံရရှိမယ်ကိုရောပဂတိကိုရော drug တဲ့ဘောစဘောကိုလက်ခံရရှိခြင်းအပြင်ကျွန်တော်တို့ဒီဖျားသားဖြစ်လာကြရတယ်ဆိုတော့ကျွန်တော်မြင်ရတယ်ဖျားသားဖြစ်လာခြင်းဒီဖျားပဲဖြစ်ပါတယ်ဒီယာနဲ့စာလင်ပမာကျွန်တော်နှစ်ပယ်တစ်လဲမှာလဲထိုတို့တော့အပြင်အလွန်ကြီးမြတ်၍အဖိုးထိုက်တော်ဂတိများကိုငါတို့၌အပဲတော်မူပြီးအကြောင်းမူကားထိုဂတိတော်များကိုအမြင်ပြု၍တင်တို့ဒီလောကီတတ်မှတ်ခြင်းအပြင်လောက၌ရှိသည့်ယိုယွေးခြင်းနဲ့ကင်းလွတ်သည်ဖြင့်ဖျားတဘောတဘာဘောကိုဆက်ဆံရတော့သူဖြစ်ရမည်အကြောင်းဒီလို့ကျွန်တော်မြင်ရတယ်။အိုးသခင်ယေရှုနောက်ယောမရှိကိုမှာလဲကျွန်တော်ဖျားအသက်ရယုံတာမကောက်ဖျားသခင်ရဲ့ပုံတရံတော်နဲ့တင်ကြီးတရံဒီဖြစ်လာဖို့အတွက်ဖျားခင်အလိုတော်ရှိတယ်ဆိုတာကျွန်တော်မြင်ရတယ်။ယောမရှိ29ဖတ်မယ်ဆိုရင်ဖျားသခင်ရဲ့တားတော်ဒီအများတော်ညီတို့တွေတားအိုးဖြစ်တော်မိုးမြတ်ချောင်းဖျားသခင်ဒီရှေးမစောကတည်တော်မူတော်သူတို့ကိုတားတော်ရဲ့ပုံတရံနဲ့တင်ကြီးတရံဒီဖြစ်စေခြင်းကရှေးမစောကခွဲခန့်မှတ်သားတော်မူ၏ဆိုတာကျွန်တော်မြင်ရတယ်။ဖျားသခင်ကကျွန်တော်ဖျားသားဖြစ်စေယုံတာမကောက်ဖျားအသက်ရှိစေယုံတာမကောက်ဖျားသခင်ရဲ့ပုံတရံတော်နဲ့တင်ကြီးတရံဒီအားဖြင့်နောက်ဆုံးဖျားသခင်ရဲ့တံတော်ဘုံအတေတို့ဝင်စားသွားဖို့အတွက်ဖျားခင်အလိုတော်ရှိတယ်ဆိုတာကျွန်တော်မြင်ရတယ်။နိကော38မှာလည်းသို့တော်ငါတို့ရှိတဲ့မြတ်ဒီမျက်နှာဖုံးကိုဖွင့်လက်ဖျားသခင်ဖျားရဲ့ဘုံတော်ကိုကြည်မြင်ရောင်ပြန်ဟတ်တော်မှန်ကဲ့သို့ဖြစ်ကြရဲ့ငါတို့ဒီသခင်ဖျားဝိညာဉ်တော်မှာဘုံအတေတူပွားရဲ့တံတော်နဲ့အညီပုံတံပြောင်းလဲခြင်းရှိရကြ၏။အိုးသခင်ယေရှုဖျားဒီနေ့ကျွန်တော်ဖျားဖြစ်မွေးဖွားခြင်းခံရခြင်းဒီဖျားအသက်ရယုံနာမကဖျားသခင်တရံတော်နဲ့တူညီလာမဲ့ဖျားသခင်ရဲ့ဘုံတော်တို့ဘုံတော်မှဘုံတော်ထဲတို့ဖျားခင်ရယူမှကျွန်တော်ကိုအင်္ဂလိပ်လိုပြောပြတော့ sunizing ပေါ့နော် sunizing ဆိုဖျားသားပီတာဆိုတာဖျားသားဖြစ်ဖျားကိုထင်ရှားတဲ့တတ်တာဖြစ်ဖျားခင်ဆက်လက်ရယူနေတယ်ဆိုတာဒီကျမ်းပိုက်အဖြစ်ကျွန်တော်မြင်ရတယ်ချစ်တော်ညီကိုညီမတို့ဒီရနဲ့ပြောမယ်ဆိုရင်ကျွန်တော်ဒီအငယ်ခခွေးမှာဖျားသခင်အပြည့်အတိမွေးဖွားခြင်းခံရတော့ကြောင့်ဖျားသားများဖြစ်တော့ကျွန်တော်တို့ဒီ၌ဖျားအသက်နဲ့သဘောတဘာဝရှိပြီးကိုရောဖြစ်တဲ့ကဲတော့ဖြစ်လာကြတယ်အဆုံးတွေကိုရောနဲ့ကျွန်တော်တို့အားလုံးဒီဖျားလူများဖြစ်လာကြတယ်ကျွန်တော်တို့ဒီညီကိုညီမတို့ဖျားလူများဖြစ်လာကြတယ်ဖျားလူများဖြစ်ဖို့လည်းဖျားခင်အလိုတော်ရှိတော့ကြောင့်ဒီနေ့ကျွန်တော်ကိုရောယုံကြည်လက်ခံတဲ့သူများအားလုံးဒီဖျားသားဖြစ်မှဖျားသားများဒီဖျားများပြင်ဖြစ်ကြပါတယ်သို့တော့ကိုယ်ကွယ်ခံတဲ့ဦးကောင်းအရာ၌ရှိတဲ့ဖျားများမဟုတ်ဘဲနဲ့ဖျားရဲ့အသက်နဲ့ဖျားရဲ့သဘောသဘာဝ၌ကျွန်တော်ဖျားသားများဖြစ်လာခြင်းဒီဖျားဖြစ်လာခြင်းပဲဖြစ်တယ်ဆိုတော့ကျွန်တော်မြင်ရတယ်ဒီနေရာနဲ့ပတ်သက်မှာကျွန်တော်အတွင်ပြောင်းကြောက်ကိုကျွန်တော်ဥပမာကြည့်လို့ရတယ်မူလကတစ်သားဖြစ်တယ်နောက်ပိုင်းမှာကြောက်ဖြစ်သွားတယ်ဆိုရင်လည်းကျွန်တော်လည်းလူပဲအပြမွေးဖွားခြင်းခံရတဲ့ခါမှာကျွန်တော်ဖျားဖြစ်လာကြတယ်တစ်သားကြောက်ဖြစ်သွားတဲ့ကဲတော့အသွင်ပြောင်းမှကြောက်ဖြစ်သွားတဲ့ကဲတော့ယနေ့ဖျားခင်ကျွန်တော်တို့ကိုဖျားလူအဖြစ်ရရှိထားတယ်ဆိုတာကျွန်တော်မြင်ရတယ်။အိုးသခင်ယေရှုဖျားဒီနေ့ကျွန်တော်တို့များတော့အဖြစ်ဖျားလူပြောတဲ့ခါမှာဖျားအပိုင်းကိုမေ့ထားမှလူဖြစ်နိုင်ပဲလူပဲဖြစ်မှာပေါ့လူပဲရှိမှာပေါ့ဆိုမှတခါလေကျွန်တော်ကလူဖြစ်ပဲရပ်တည်နေကြတဲ့အတွက်ကျွန်တော်မှကြာစင်မှုတွေအများကြီးဆိုင်ရတယ်ဒါပေမဲ့ယနေ့ကျွန်တော်မှတ်မိတရိယာဖို့ကကျွန်တော်ကလူပဲမဟုတ်တော့ဘူးကျွန်တော်ဖျားလည်းဖြစ်တယ်ဖျားလူဖြစ်တယ်ဆိုရက်ဖျားဖြစ်ခြင်းဖျားအသက်ဖျားသဘောတဘာဖျားနဲ့သူတို့ကတလုံးတော့ရှင်တန်နဲ့တက်တာနဲ့ဖျားလူဖြစ်ကြောင်းကိုမိမိဖျားခင်တတိပဲနိုးစော်ခြင်းအပြင်ယနေ့ဖျားခင်ကျွန်တော်တို့ကိုဆက်လက်ရယူနေတယ်ဖျားခင်ဝင်ကချန်ပီယံပဲခြင်းအပြင်ဖြစ်တယ်ဆိုတာကျွန်တော်မြင်ရတယ်ရောမခန်နမနဲ့မှာလည်းယောမရှိကိုတမန်ကျမ်းအနဲ့နေဆုံးသောအခန်းကြီးအဖြစ်မှတ်ယူနိုင်သည်ကာကြီးမှာဤအခန်းကြီးမှာဖျားသခင်ဒီခမင်းတော်သားတော်နဲ့ဝိညာဉ်တော်ဟို၍သုံးပါးတပါးဖျားဖြစ်ကြောင်းသုံးပါးတပါးဖျားသည်သူကိုယ်တော်တိုင်ကိုကျွန်တော်တို့ဖြစ်ခြင်းသုံးပါးအထည်တို့အလုံးလုံးဆောင်နေကြောင်းဖွင့်ပြခြင်း၌နေနေသည်sorry ညီကိုညီမကျွန်တော် Roma Academy မှာတော့ကျွန်တော်အချင်းချုံပဲကျွန်တော်ပြောသွားချင်ပါတယ်
တောမတဘာဖျားဒီသူကိုရောတိုင်ကိုအသက်ဖြစ်ထဲဝင်ရန်အသက်ရှင်တော်တစားပလာများဖြစ်သုံးပိုင်းရှိတော်လူကိုဖန်ဆင်းခဲ့သည်ဤတို့ဖြင့်ကိုရောဒီလူသားစာတိ၌သူကိုရောတိုင်ကိုထင်ရှားနိုင်မည်ဖြစ်သည်ကျမ်းစာအခြေခံကြတော်သူနေခြင်းမှာကျွန်တော်တို့တွေဖျားရခင်ကိုလက်ခံရရှိရတဲ့ထဲဝင်ရန်ကိုရောနဲ့တလုံးတော့ဖြစ်ရန်အတွက်ကိုရောရဲ့ပုံသဏ္ဍာန်တော်၌ဖန်ဆင်းခံရတော်တစားပလာများဖြစ်ကြသည်လူဒီအသက်တူပေါ်ချင်းထပ်မံထုတ်လို့ချင်းဖြစ်လာရန်အတွက်အသက်တီးဟိုတော့ဖျားသခင်ကိုလက်ခံထည့်ဝင်ရန်ဖျားခင်ရဲ့ပုံသဏ္ဍာန်တော်၌ဖန်ဆင်းခံခဲ့ရခြင်းဖြစ်တယ်ဆိုတာကျွန်တော်အမြင်ရတယ်။ကပ္ပဦးတစ်အငယ်26ကိုကြည့်တဲ့အခါမှာလည်းတဖန်ဖျားသခင်ကမိမိပုံသဏ္ဍာန်တော်၌ငါတို့ပုံသဏ္ဍာန်၌ငါတို့ရဲ့တင်ကြီးသဏ္ဍာန်ဒီလိုကိုဖန်ဆင်းကြဆိုလို့ပြောဆိုထားတဲ့အကြောင်းမြင်ရတယ်။ကျွန်တော်မှာဖျားသခင်ပုံသဏ္ဍာန်တော်ရှိပါတယ်။ကျွန်တော်မှာဖျားသခင်ပုံသဏ္ဍာန်တော်ရှိခြင်းနဲ့ဖျားသခင်ကိုယ်တော်တိုင်ကိုထည့်ဝင်ဖို့သုံးပါးတစ်ပါးဖျားဝင်ကဖြန့်ဖြူးပေးဖို့ဖြစ်တယ်ဆိုတာကျွန်တော်မြင်ရတယ်။ဥပမာကျွန်တော်လက်အိတ်ကိုလောက်တဲ့ခါမှာလက်အိတ်မှာလက်ရဲ့ပုံသဏ္ဍာန်ရှိခြင်းဒီလက်ကိုထည့်ဝင်ဖို့ဖြစ်တယ်ဆိုတာဒီဥပမာအရကျွန်တော်သုံးပါးတစ်ပါးဖျားဒီကျွန်တော်ကိုဖျားရဲ့ပုံသဏ္ဍာန်တော်၌ဖျားတဲ့တင်ကြီးသဏ္ဍာန်ဒီဖန်ဆင်းထားခြင်းဒီဖျားသခင်ကိုယ်တော်တိုင်ကိုထည့်ဝင်ဖို့ဖြစ်တယ်ဆိုတာကြောင့်ကျွန်တော်မြင်ရတယ်ပြီးတော့ကျွန်တော်ထည့်ဆရာတစားပလာနဲ့ခဏညီကိုတွေចမ်းပိုက်ဖတ်သွားတယ်ယောမ9:21မှာအိုးထိန်သမားဒီအိုးမြဲကိုပိုင်တယ်မဟုတ်လောအိုးမြဲတပုံတီးနဲ့အိုးမြဲအိုးရုပ်ကိုလုံးပိုင်တယ်မဟုတ်လောဘုံတော်ဖို့ပြင်စင်တော်မွနေတော်ဂယုဏခံရအိုးများတီးဟူတော့ငါတို့၌ဘုံအာနုတော်ပေါ်ကြွယ်ဝခြင်းများကိုထင်ရှားစေခြင်းကပြုတော်မှာနီတို့ပြောရတယ်ယနေ့ကျွန်တော်တို့ကိုရောအတွက်သုံးပါးတစ်ပါးဖျားကိုထဲဝင်ခံတဲ့အိုးမြင်များတာဖြစ်ကြပါသည်ဆိုတော့ကျွန်တော်မြင်ရတယ်ဒီအိုးမြင်များဖြစ်တဲ့ကျွန်တော်တို့ကိုဖျားခင်ဖန်ဆင်းတဲ့အခါမှာကဘာအိုးနှစ်အငယ်9ရဆိုရင်ဖျားခင်မြေမုံအားဖြင့်လိုအပ်ကိုခန္ဓာကိုယူမှနှာခေါင်းထဲကဇီဝအသက်တီးဟိုတော့လူရဲ့ဝင်းကိုမှုတ်တွင်းလာတဲ့အခါမှာခန္ဓာကိုယ်ဖြစ်မြေမုံနဲ့ကိုတော့မှုတ်တွင်းလာတဲ့လေအသက်လေပေါ့နော်ဒီရတယ်ကျွန်တော်ဝင်းကြီးဖြစ်လာဒီနှစ်ခုပေါင်းထိတွေ့လာတဲ့အခါမှာကျွန်တော်ဒီအသက်ရှင်တော်စိတ်ဖြစ်လာတယ်ဆိုတာကျွန်တော်မြင်ရတယ်ဒီချမ်းပိုက်များအပြင်ကျွန်တော်လူဖြစ်ခြင်းမှာအပိုင်း၃ပိုင်းရှိတယ်ဝိညာဉ်စိတ်ခန္ဓာပိုင်းလုံးထဲမှာ၃ပါးတစ်ပါးဖျားကိုယ်တိုင်ရဲ့ဝေငါဖြန့်ဖြူပေးခြင်းအတွက်ပဲဖြစ်တယ်ဆိုတာကျွန်တော်မြင်ရတယ်တစ်သက်၅အငယ်23မှာလည်းငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါတင်တို့ရဲ့ဝိညာဉ်စိတ်နဲ့ခန္ဓာဒီအပြစ်တင်ခွင့်နဲ့ကင်းလို့စေခြင်းကပြည့်စုံစွာစောင့်မခြင်းခံရပါစေတော့လို့ကျွန်တော်အမြင်ရတယ်အဲကြောင့်ယနေ့ကျွန်တော်တို့ဖန်ဆင်းခံတဲ့၃ပိုင်းရှိတဲ့လူသားဒီသုံးပါးတစ်ပါးဖျားကိုထိတ်ဝင်ခံဖို့အတွက်ဖြစ်တယ်ဆိုတာနှစ်ကောလေးခွန်ရလဲမြင်ရတယ်။တို့တော်လဲတာလွန်ထိုးမြတ်သောတကိုးတော်ဒီငါတို့နဲ့မဆိုင်ဖျားသခင်ရဲ့ဆိုင်မြတ်အကြောင်းထိုဘန္နာဒီမြေအိုးများ၌ထည့်ထားလဲငါတို့နဲ့ရှိ။ဟာလေလုယာ။ယနေ့ဘန္နာဖြစ်တဲ့သုံးပါးတစ်ပါးဖျားဒီကျွန်တော်ဝိညာဉ်ထဲမှာထိတ်ဝင်ထားလဲဒီနေ့ဖျားနဲ့လူနဲ့ဖျားတို့ကပေါင်းစည်းခွင့်ရကြပြီဆိုတာကျွန်တော်မြင်ရတယ်။ယောမခဏမ3နဲ့လဲကိုကျွန်တော်တို့ကဖတ်သွားချင်ပါတယ်။ယောမအရှိကိုတမန်ကျမ်းအနဲ့နဲ့ဆိုတော့အခန်းကြီးအဖြစ်မှတ်ယူနိုင်ပြီ။ဒီအခန်းကြီးမှာဖျားသခင်ဒီခမည်းတော်သားတော်နဲ့ဝိညာဉ်တော်ဟော၍သုံးပါးတစ်ပါးဖြစ်ကြောင်းသုံးပါးတစ်ပါးဖျားဒီသူကိုယ်တော်တိုင်ကိုကျွန်တော်ရဲ့ဖြစ်ခြင်းသုံးပိုင်းအထဲတို့လှုပ်ဆောင်နေကြောင်းဖွင့်ပြခြင်းနဲ့ဒီယောမရှိနေကိုယ်တော်ကျွန်တော်တို့ဒီသုံးပါးတစ်ပါးဖျားဖြစ်ခြင်းသုံးပါးတစ်ပါးဖျားဖြတ်ကျော်ခဲ့တော့ဖြစ်စဉ်အစစ်စစ်နဲ့ကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအတွေ့အကြုံကိုရှင်းလင်းစွာမြင်ကွင်းဖြစ်မြင်တွေ့ရသည်ရောမခဏမ၄မှာဖျားဆိုင်ရာဖွင့်ပြခြင်းနဲ့အလေဖို့ကြတော့အကြောင်းမှာကိုရောရဲ့ဝေငါဖြန့်ဖြိုးခြင်းနဲ့အတူဖျားခင်စီမံကိန်းကိုဖွင့်ပြခြင်းဖြစ်သည်ဖျားခင်စီမံကိန်းမှာသူကိုရောတိုင်ကိုကျွန်တော်တို့အထဲတို့အသက်ရဲ့အတွင်းပိုင်းတရားအဖြစ်ထည့်သွင်းခြင်းပင်ဖြစ်သည်ကာကြီးနဲ့ခါကိုလည်းဖတ်လို့ပါစင်တိုးတဲ့ဖြတ်ကျော်တော်သုံးပါးတစ်ပါးဖျားသည်ယခုတွင်ပြင်းမြောက်ပြည့်စုံသောအရာအလုံးပါဝင်သောဝိညာဉ်တော်ဖြစ်လာ၍ကျွန်တော်တို့အထဲတို့တရားတစ်ပါးအဖြစ်ဝင်ရောက်လာခဲ့သည်ဝိညာဉ်တော်သည်အသက်ရဲ့တရားအားဖြင့်လှုပ်ဆောင်နေသည်ဖြင့်ဖျားအသက်ရဲ့ကြွယ်ဝခြင်းများသည်ကျွန်တော်တို့အထဲတို့ဝင်ငါဖြန့်ဖြူးပေးခြင်းခံရသည်ဒီရနဲ့ပတ်သက်တစ်ချက်ဖတ်လိုပါတယ်ယေရမိ31:33မှာတို့တော်ယေဟောဝါယေဟောဝါတို့တော် sorry
တိုးတော်ယေဟောဝါမိန့်တော်မူဒီကနောင်ကာလအခါဣသရေလအမျိုးသားတို့နှင့်ငါပြုအပ်သောဗြိဉ္ဉ်တရားဟုမူကားငါယေဟောဝါသည်ငါ၏တရားတို့ကိုသူတို့အတွင်းအစိတ်ပိုင်းများ၌တွေးမည်သူတို့စိတ်နှလုံးပေါ်မှာရေးထားမည်ငါသည်သူတို့၏ဖျားဖြစ်မည်သူတို့ဒီလည်းငါ၏လူဖြစ်ကြလိမ့်မည်ဆိုမှကျွန်တော်မြင်ရတယ်ဒီဖေဟောဝါပြုပေးတဲ့ဗြိဉ္ဉ်တရားဟောင်းကိုကျွန်တော်တမဟောင်းမှာရှိတဲ့ဣသရေလလူမျိုးများချိုးဖောက်ခဲ့ကြတယ်ကျွန်တော်အာဒံကိုဖန်ဆင်းစားကတည်းကလေအသက်ပင်ကိုစားစေခြင်းနဲ့အသက်ပင်မစားဘဲနဲ့ကောင်းမကောင်းတိကျွမ်းရပင်စားခြင်းအပြင်ကြာစင်သွားခဲ့ကြအားကြောင့်ဘုရားသခင်ကနောင်ကာလအခါမှာတဲ့ဗြိဉ္ဉ်တရားပြုပေးမယ်ဆိုတဲ့အတိုင်းပဲယနေ့ဓမ္မတိခေတ်ရောက်လာအခါမှာသခင်ယေရှုဖျားသခင်ကိုယ်တိုင်လူစားပြီးခန္ဓာခြင်းအပြင်ကျွန်တော်တို့အတွက်လက်ဝါးကားတိုင်းမှာအသေးခံခြင်းအပြင်ကျွန်တော်အပြစ်များကိုယူဆောင်ပေးပြီးမှကျွန်တော်အထဲမှာကိုတော်ဒီအသက်တဲ့ဝိညာဉ်တော်တရားကိုရေးထစ်ကျွန်တော်အတိညာမှာရေးပေးတယ်ကျွန်တော်စိတ်နှလုံးပေါ်မှာရေးပေးတယ်ဆိုတော့ကျွန်တော်မြင်ရတယ်ဒီအရာကိုကြည့်တဲ့အခါမှာယနေ့ဖျားသခင်အလိုတော်ဒီသုံးပါးတစ်ပါးဖျားကိုတော်တိုင်ကလူစားဒီခန္ဓာပြီးမှကျွန်တော်တို့ထဲမှာမရှိသင့်ဘဲနဲ့ရှိနေတဲ့အဖြစ်တရားကိုကိုရောရဲ့အသွေးသွန်းလောင်းခြင်းအပြင်ယူရင်းတို့ကတင်ပေးခဲ့တဲ့ဗြိဉ္ဉ်တရားအမှုကိုပြုပေးခဲ့တယ်ထို့နောက်ကိုရောတွေရှင်ပြန်ထမြောက်တဲ့အခါမှာအသက်ပေတော်ဝိညာဉ်တော်ဖြစ်လာခြင်းအပြင်ဒီနေ့ကျွန်တော်တို့အထဲမှာကိုရောယုံကြည်တဲ့ခံရသူများဝိညာဉ်ထဲမှာအသက်ကိုထည့်သွင်းပေးတယ်ဒီအသက်ရဲ့ဝိညာဉ်တော်တရားပဲဖြစ်ပါလေဒီနေ့ဒီအသက်ရဲ့ဝိညာဉ်တော်တရားဒီတဲ့အပြစ်တရားနဲ့တေချင်းတရားရဲ့လက်မှာငါ့ကိုခရစ်တော်ယေရှု၌ကယ်လို့ပြီယောမ8:30မှာသူတို့ခွဲခတ်မှတ်သားနှင့်တော်သူတို့ကိုခေါ်တော်မူ၍ခေါ်တော်မူတော့သူတို့ကိုလည်းဖြောက်မှတ်စေတော်မူ၍ဖြောက်မှတ်စေတော်မူတော့သူတို့ကိုလည်းဘုံဝင်စားစေတော်မူ၏ဟောချစ်တော်ညီကိုညီမတို့ယနေ့သုံးပါးတစ်ပါးဖရားရဲ့ဝေငါဖြန့်ဖြူးပေးခြင်းဒီယနေ့ကြောင့်ဝိညာဉ်မှတစ်ဆင့်စိတ်မှတစ်ဆင့်ခန္ဓာထိဆက်လက်ဝေငါဖြန့်ဖြူးသွားဖို့အတွက်ဘုရားခင်အလိုတော်အကြံစီတော်နောက်ဆုံးမှာဖရားနဲ့လူနဲ့ဖရားသလုံးသွားဖြစ်သွားဖို့အတွက်ဘုရားခင်အလိုတော်ရှိတယ်ဆိုတာတမန်ကျမ်းစာနှုတ်ပတ်တော်အပြင်ကျွန်တော်မြင်ရတယ်။ကျန်တဲ့အပိုင်းမှာကျွန်တော်သုံးပါးတစ်ပါးဖရားဘလို့ကျွန်တော်အထက်မှာဝေငါဖြန့်ဖြူးတယ်သုံးပါးတစ်ပါးဖရားဝေငါဖြန့်ဖြူးပေးခြင်းကိုဘလို့ကျွန်တော်ခံယူရမလဲဘလို့တောက်တော့ရမယ်ဘလို့မွေ့လို့ရမယ်ဆိုတဲ့အပိုင်းလေးကိုကျွန်တော်ညီကိုထန်ကြီးကဆက်လက်ဝေငါသွားဖို့ရှိပါတယ်။ Hallelujah ကျွန်တော်တို့လူသားတွေက၃ပိုင်းရှိပါတယ်ဒီကဲ့သို့၃ပိုင်းရှိတော့လူသားကို၃ပါးတစ်ပါးဖျားဤဖန်ခြင်းတော်ရည်ချက်တည်သူကိုယ်တိုင်ဝေငှဖြန့်ဖြူးဖို့ရန်ဖြစ်ပါတယ်ဆိုတာအဲ့ဒီမှာတွေ့ရှိရပါတယ်အခုနညီကိုဝေငှသွားတဲ့အတိုင်းအသက်ဤဝိညာဉ်တရားဒီအလွန်တရေးကြီးနေပါတယ်ဘာဖြစ်လို့လဲဆိုတော့ဒီထဲ၌သွားနေတော့ငါးများတွေသူ့ရဲ့အသက်တရားရှိသလိုကောင်းကင်၌ပြန်ဝေးနေတော့ညက်များလည်းသူ့ရဲ့အသက်တရားရှိပါတယ်ကျွန်တော်တို့လူသားတွေလည်းကိုယ့်ရဲ့အသက်တရားရှိပါတယ်ကျွန်တော်တို့ဒီကောင်းကင်၌ညက်ရဲ့အသက်တရားမရှိရင်ကျွန်တော်တို့ကောင်းကင်တို့ပြန်ဝေးနိုင်မှာမဟုတ်ပါဘူးထိုကဲ့သို့ကျွန်တော်တို့လူသားရဲ့တရားအနေဖြင့်ဖျားရဲ့တရားအသက်ဒီဝိညာဉ်တော်တရားအဲသို့ကျွန်တော်တို့အနေနဲ့ဝင်ရောက်လို့မရပါဘူးတုတ်တော်ရလည်းပဲကျွန်တော်တို့သုံးပါးတစ်ပါးဖျားဒီဝိငှဖြန့်ဖြူးပေးနေပါတယ်ဤတော့ဝိငှဖြန့်ဖြူးပေးခြင်းဒီအတက်ဒီဝိညာဉ်တော်တရားကျွန်တော်တို့ဝိညာဉ်အထဲစိတ်အထဲခန္ဓာထိတောင်မှရောက်ရှိနေပါတယ်ထို့ကြောင့်ကျွန်တော်တို့ဒီနိုင်ငံတော်ထဲ၌ဖျားရဲ့အတက်တရားထဲ၌ကျွန်တော်တို့လည်းအသက်ရှင်လို့ရတယ်ဆိုတာတွေ့ရှိရပါတယ်အခုယောမအခရာကိုကျွန်တော်ဖတ်ပါမယ်ယောမ8တွင်ခမဲတော်သားတော်နဲ့ဝိညာဉ်တော်တည်ဟူသောသုံးပါးတစ်ပါးဖျားဒီသူကိုယ်တော်တိုင်ကိုအသက်ဖြစ်ကျွန်တော်တို့ဤဝိညာဉ်ကျွန်တော်တို့ဤဖြစ်ခြင်း၃ပိုင်းဝိညာဉ်စိတ်နဲ့ခန္ဓာကိုယ်ထဲသို့မိတို့ဝိငှဖြန့်ဖြူးနေကြောင်းဖွင့်ပြထားသည်ကျွန်တော်တို့ခုနနှုတ်ကပတ်တော်လည်းအားလုံးဖတ်ပြီးသားဖြစ်ပါတယ်၃ပါးတစ်ပါးဖျားသည်ဒုစာတိခံယူပြီးတော့မှသခင်ယေရှုအမိပေးထားပါတယ်လက်ဝါးကတိုင်မှာအတေခံပြီးရှင်ပြန်ထမြောက်တဲ့အခါမှာသူဒီအသက်ပေးသောဝိညာဉ်တော်ဖြစ်လာခဲ့ပါတယ်ဒီအသက်ပေးသောဝိညာဉ်တော်ဒီတို့ဆင်းဖြတ်ကျော်ပြီးတော့မှကျွန်တော်တို့အထဲသို့ရောက်ရှိနေပါတယ်ဝေငှဖြန့်ဖြူးပါတယ်ဆိုတော့တွေ့ရှိရပါတယ်ကာကြီးအငယ်31တွင်သုံးပါးတစ်ပါးဖျားကိုတော်ဤဝေငှဖြန့်ဖြူးခြင်းအတွက်လိုအပ်သောဖြစ်စဉ်အစစ်စစ်နဲ့ယုံကြည်သူများအထဲသို့
သူကိုယ်တော်တိုင်ကိုအသက်အဖြစ်ဝေငှဖြန့်ဖြူးခြင်းတို့ပါဝင်သည်ဟာလေလုယာသုံးပါးတစ်ပါးဖျားသည်ကျွန်တော်တို့အထဲ၌ဝေငှဖြန့်ဖြူးပေးနေပါတယ်ခါခွေကျွန်တော်တို့ဒီငွေ36နဲ့17တို့ကိုအတူတကွထားရှိသောအခါကျွန်တော်တို့ဤဝိညာဉ်ဒီအသက်ဖြစ်၍ကျွန်တော်တို့ဤအတိညာဏ်ဒီလေဝိညာဉ်အပေါ်ထားရှိလင်အသက်ဖြစ်ကြောင်းကိုမြင်ရယုံတာမကကျွန်တော်တို့ဤတည်တတ်သောကိုယ်ခန္ဓာကိုယ်လည်းဝိညာဉ်တော်အဖြစ်အသက်ပေးဝေနေကြောင်းမြင်ကြရမည်ဖြစ်သည်ဟာလေလုယာဖခင်ရှင်ရဲ့ဝိငှဖြန့်ဖြူးခြင်းဒီပထမဆုံးကျွန်တော်တို့ဝိညာဉ်၌ဖြစ်ပါတယ်ဝိညာဉ်၌ကျွန်တော်အော်တပါစိတ်မိတ္တဟာယဒီမှာအလိုလိုတိချင်းဆိုပြီးတော့မှသုံးပိုင်းရှိပါတယ်အဲ့မှာဖခင်ဒီဝိငှဖြန့်ဖြူးပေးနေပါတယ်ဒီမှာစိတ်အထိဖခင်ရှင်ဒီဆက်လက်ပြီးတော့မှဝိငှဖြန့်ဖြူးပေးမှာပြီးပါတယ်စိတ်၌လည်းကျွန်တော်တို့ဗာတွေ့ရတယ်ပထမဆုံးအတိညာဒီမှာခံစားချက်အလိုဆန္ဒစသဖြင့်တွေ့ရှိရပါတယ်ဤအရာအားလုံး၌ဖခင်ဒီဆက်လက်ပြီးတော့မှဝိငှဖြန့်ဖြူးပြီးနောက်ဆုံး၌ခန္ဓာကြည့်တော့မှဝိငှဖြန့်ဖြူးပေးနေပါတယ်ကျွန်တော်တို့တည်တတ်သောခန္ဓာကိုအသက်ရှင်စေတတ်တယ်ဒီကဲ့သို့တည်တတ်သောခန္ဓာကိုအသက်ရှင်စေခြင်းဒီကျွန်တော်တို့ဖြားနာခြင်းနဲ့ပျောက်ကွယ်ခြင်းမတည်တော့ပါဘူးဆိုတော့မဟုတ်ပါဘူးကျွန်တော်တို့ခန္ဓာကိုယ်၌ဖခင်ဝိငှဖြန့်ဖြူးခြင်းဒီကျွန်တော်တို့တည်တတ်သောခန္ဓာကိုယ်၌ဖခင်ရဲ့ထင်ရှားခြင်းကိုအဓိကဖော်ပြခြင်းဖြစ်ပါတယ်တစ်သုံးပါးတစ်ပါးဖခင်ဒီကျွန်တော်တို့ဝိညာဉ်ကိုအသက်ဖြစ်လာစေရန်အတွက်ဝိညာဉ်တော်အဖြစ်အသက်မွေးဖွားပေးကအသက်တည်ဟူသောခရစ်တော်ကိုကျွန်တော်တို့ဝိညာဉ်အထဲသို့ဝိငှဖြန့်ဖြူးနေသည်ဟုတ်ပါတယ်ဖခင်ရဲ့ဝိငှဖြန့်ဖြူးပေးခြင်းဒီကျွန်တော်တို့ကိုတစ်တဖန်မွေးဖွားစေတယ်ကျွန်တော်တို့ကိုထာဝရအသက်ရစေတယ်ကျွန်တော်တို့ကိုဖခင်သားဖြစ်စေတယ်ဆိုတာသိရှိရပါတယ်နှစ်ဝိငှဖြန့်ဖြူးသောဖခင်ဒီကျွန်တော်တို့ဒီစိတ်ကိုအသက်ဖြစ်လာစေရန်အတွက်စိတ်ကိုဥဆောင်သောအပိုင်းအဖြစ်ဒီအတိညာထဲသို့ကိုတော်ဤဝိငှဖြန့်ဖြူးခြင်းကိုပြန့်နှံ့စေပါသည်ဟာလေလုယာကျွန်တော်တို့ဝိညာဉ်ကနဲ့နော်စိတ်ကိုဥဆောင်နေတဲ့အတိညာထဲမှာဘုရားခင်ဒီဝိငှဖြန့်ဖြူးနေပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ယောမခန်းကြီး၈အငယ်6ထဲမှာအတိညာအတွေ့အတာပေါ်ထားရှိခြင်းဒီတည်ခြင်းဝိညာဉ်၌ထားရှိခြင်းဒီညီသက်ခြင်းဝမ်းမြောက်ခြင်းဆိုတာတွေ့ရှိရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့၌ညီသက်ခြင်းဝမ်းမြောက်ခြင်းအသက်အဖြစ်ကျွန်တော်တို့ပြီးဝဖို့ရန်အတွက်ဘုရားခင်အလိုရှိပါတယ်တော့ကျွန်တော်တို့ဤစိတ်မှတဆင့်တို့စင်တို့တဲ့ဖြတ်ကျော်တော့သုံးပါးတစ်ပါးဘုရားဤသုံးပိုင်းဆိုင်ရာဝိငှဖြန့်ဖြူးခြင်းဒီအတွင်း၌ကိန်းဝတ်နေသောဝိညာဉ်တော်အဖြစ်ကျွန်တော်တို့ဤတည်တတ်သောကိုယ်ခန္ဓာအထဲသို့အသက်ကိုဝိငှဖြန့်ဖြူးရန်ကျွန်တော်တို့ကိုယ်ခန္ဓာအထဲသို့ထပ်မံထိုးဖောက်ဝင်ရောက်လာသည်ဟုတ်ကဲ့ဒီမှာဗာနဲ့တက်ဆိုင်တယ်ဆိုတော့ဘုရားသခင်ဤအိမ်ဆောက်လုပ်ခြင်းနဲ့လည်းတက်ဆိုင်ပါသည်ဘုရားသခင်ဒီကျွန်တော်တို့အတွင်းပိုင်း၌အိမ်ဆောက်လုပ်နေထိုင်ပါတယ်ဘုရားသခင်ဒီနှုတ်ကပတ်တော်လည်းဖြစ်တယ်လို့ဝိညာဉ်လည်းဖြစ်ပါတယ်အသက်မုတ်လည်းဖြစ်ပါတယ်ကျွန်တော်တို့ထဲ၌အစဉ်ဆက်မပြတ်အိမ်ဆောက်နေပါတယ်ကျွန်တော်တို့ကိုအစားအစာကျွေးနေပါတယ်ကျွန်တော်တို့ကိုအမြဲတမ်းရှင်သန်နေပါတယ်ဆိုတာသိရှိရပါတယ်လေးဖျားဆိုင်ရာဝိငှဖြန့်ဖြူးခြင်းတွေကျွန်တော်တို့ဤဖြစ်ခြင်းသုံးပိုင်းဝိညာဉ်စိတ်နဲ့ခန္ဓာကိုအားလုံးတွေရောနော်စိတ်ဝင်ပြန့်နှံ့နေပြီးစိတ်ပိုင်းအားလုံးကိုရှင်းတန်းစေကသုံးပိုင်းလုံးကိုတည်ရှင်းမှကဲတင်ပေးနေပါသည်ဟုတ်ကဲ့ကျွန်တော်တို့သုံးပိုင်းရှိတော့လူသားအထဲ၌သုံးပါးတစ်ပါးဤအသက်ဝိငှဖြန့်ဖြူးခြင်းမလက်ခံခင်ကျွန်တော်တို့ဒီတည်ခြင်း၌ပဲရှိပါတယ်တုတ်တော်များလည်းပဲကျွန်တော်တို့သုံးပိုင်းစလုံးဒီတည်ခြင်းနဲ့ကေလွတ်ခြင်းကိုကေတင်ခြင်းကိုခံစားနေရပါတယ်ယောမအခရာ6ကျွန်တော်တို့ဤသုံးပိုင်းဖြစ်ခြင်းအထဲသို့တက်တည်ဟူသောသုံးပါးတစ်ပါးကိုဝိငှဖြန့်ဖြူးခြင်းဒီဘုရောဤဖြောင့်မတ်ခြင်းအတိုင်းဘုရောဤတန်ရှင်းခြင်းအဖြစ်ဘုရောဤဘုန်းတော်တိုင်အောင်ဖြစ်သည်ဟာလေလုယာဒီမှာသုံးပါးတစ်ပါးဘုရားဤဝိငှဖြန့်ဖြူးခြင်းဒီနံပါတ်1ဘုရောဤဖြောင့်မတ်ခြင်းဆိုတာတွေ့ရတယ်နေ့မှာတန်ရှင်းခြင်းသုံးမှာဘုန်းတော်ဆိုတာတွေ့ရှိရပါတယ်ကာကြီးသုံးပါးတစ်ပါးဘုရားဤဝိငှဖြန့်ဖြူးခြင်းဒီဖျားသခင်ဤဖြောင့်မတ်ခြင်းအတိုင်းဖြစ်၏တဲ့ဤကဲ့သို့ဖြောင့်မတ်ခြင်းဒီဖျားသခင်ရဲ့ကျေးဇူးတော်အဖြစ်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့တရားစီရင်ခြင်းကတော့အပြစ်မှရောက်လာခြင်းဖြစ်တော်ရလည်းပဲဤဖြောင့်မတ်ခြင်းဒီဖျားသခင်ဤကျေးဇူးတော်တက်အဖြစ်ဖြစ်တယ်ဆိုတာတွေ့ရှိရပါတယ်ဖြောင့်မတ်ခြင်းရဲ့အဓိပ္ပာယ်ကကျွန်တော်တို့ကျင့်ပါတွေ့ရမလဲဆိုတော့မှန်ကန်ခြင်းတည်မြတ်ဟောကန်ခြင်းနော်ဆိုတာတွေ့ရှိရပါတယ်
အဲ့ဒါကြောင့်ကျွန်တော်တို့ဒီဖယားနဲ့မှန်ကန်တယ်ဖယားနဲ့သိမြတ်လောကနေတယ်ဒီမှာကျွန်တော်တို့ယုံကြည်သူအချင်းချင်းလူနဲ့လည်းကျွန်တော်တို့ပန်ကန်လာတယ်ဖြောင့်မတ်လာတယ်ဆိုတွေ့ရှိရပါတယ်တနည်းအားဖြင့်ကျွန်တော်တို့အနေနဲ့မရပါဘူးသို့တော်ညာလည်းပဲဒီဖြောင့်မတ်ခြင်းဒီခရစ်တော်ကိုယ်တော်တိုင်ဖြစ်ပါတယ်ခရစ်တော်ကိုယ်တော်တိုင်ဖယားရဲ့အသက်ဒီကျွန်တော်တို့အထဲမှာဝိငှဖြန့်ပြူပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့၌ဖြောင့်မတ်ခြင်းဆိုတာရှိပြီးသားဖြစ်ပါတယ်ယောမစာဆောင်၌ဖြောင့်မတ်ခြင်းဒီဘုရားသခင်ဤဝိငှဖြန့်ဖြူးခြင်း၌အခြေဖြစ်ပါသည်ဟာလေလုယာဖြောင့်မတ်ခြင်းကဘယ်နေရာမှာအခြေအဓိကအခြေဖြစ်တယ်လဲဆိုတော့ဘုရားရဲ့ဝိငှဖြန့်ဖြူးခြင်းဖြစ်ပါတယ်ဘုရားရဲ့ဝိငှဖြန့်ဖြူးခြင်းမရှိရင်ကျွန်တော်တို့၌ဖြောင့်မတ်ခြင်းရှိမှာမဟုတ်ပါဘူးတုတ်တော်ညာလည်းပဲဘုရားရဲ့ဝိငှဖြန့်ဖြူးနေတော့အသက်ဒီကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းဖြစ်ပါတယ်နဲ့ခရစ်တော်အတေခံခြင်းဤအကြံစီမှာဘုရားသခင်ဤဖြောင့်မတ်တော်တောင်းဆိုမှုကိုပြည့်စုံစေရန်ဖြစ်သည်တုတ်မှသာဘုရားသခင်ဒီကျွန်တော်တို့အထဲသို့သူကိုယ်တော်တိုင်ကိုအသက်အဖြစ်ဝိငှဖြန့်ဖြူးပေးနိုင်ဖြစ်သည်ဟုတ်ကဲ့ဘုရားသခင်ရဲ့တောင်းဖြောင့်မတ်တော်တောင်းဆိုမှုဒီခရစ်တော်အတေခံခြင်းဖြစ်ပါတယ်အဲဒါကြောင့်ခရစ်တော်ကိုအတေခံခြင်းဖြစ်ပါတယ်တော့ဘုရားသခင်ရဲ့ဖြောင့်မတ်ခြင်းဒီခရစ်တော်နဲ့ကျွန်တော်တို့နှစ်ဦးစလုံးရဲ့အတေခံခြင်းကိုတောင်းဆိုသည်ကျွန်တော်တို့ဒီဘုရားဆိုင်ရာဝိငှဖြန့်ဖြူးခြင်းကိုတွေ့ကြုံခံစားလိုဒီဆိုပါကအတိခံပြီးတော့ပုဂ္ဂိုလ်များအဖြစ်ကိုရောရှိတော်တွင်ယက်တီကြရမည်ဖြစ်သည်ဟုတ်ကဲ့ကျွန်တော်တို့ဒီခရစ်တော်နဲ့အတူအတိခံပြီးဖြစ်တဲ့ကြောင့်ကိုရောရှိတော်၌ယက်တီမှသာလျှင်ကျွန်တော်တို့တွေဘုရားရဲ့ဝိငှဖြန့်ဖြူးခြင်းကိုတွေ့ကြုံခံစားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုဘုရားသခင်ရဲ့ဖြောင့်မတ်ခြင်းတောင်းဆိုမှုဒီခရစ်တော်အတွက်ရောတော်ကောင်ကျွန်တော်တို့အတွက်တော်ကောင်အတိခံခြင်းပဲဖြစ်တယ်ဆိုတာတွေ့ရှိရပါတယ်။ခါခွဲသုံးပါးတစ်ပါးဘုရားဤဝိငှဖြန့်ဖြူးခြင်းဒီကိုတော်ဤတန်ရှင်းခြင်းအဖြစ်ဖြစ်ပေါ်ခြင်းဖြစ်ပါတယ်ဟုတ်ကဲ့အဲဒီဝိငှဖြန့်ဖြူးခြင်းဒီကိုတော်ဤတန်ရှင်းခြင်းအဖြစ်ဖြစ်ပေါ်ခြင်းဖြစ်ပါတယ်တဲ့ဟုတ်ကဲ့တန်ရှင်းခြင်းဆိုရင်မှာကျွန်တော်တို့အားလုံးတည်ထားတဲ့အတိုင်းခွေးချထားခြင်းဖြစ်ပါတယ်တီးချခွေးထားခြင်းဖြစ်ပါတယ်ဒါမှမဟုတ်ရင်မူလအတိုင်းပေါ့မူလအရင်အမြစ်ဖြစ်ပါတယ်အဲတန်ရှင်းခြင်းဖြစ်ပါတယ်မူလအရင်အမြစ်တိုင်းမဟုတ်တော့ဘူးတိတန်ခွေးချခြင်းမရှိတော့ဘူးဆိုတဲ့တန်ရှင်းခြင်းမရှိတော့ဘူးဤကဲ့သို့เนาะကျွန်တော်တို့သိရတယ်အတန်ရှင်းခြင်းဒီတိတန်ခွေရှားထားခြင်းမူလအတိုင်းဖြစ်ခြင်းပဲဖြစ်ပါတယ်တို့တော့တန်ရှင်းခြင်းလည်းပဲခရစ်တော်ရဲ့အသက်ခရစ်တော်ကိုယ်တော်တိုင်းပဲဖြစ်ပါတယ်ကဲဘုရားရှင်ရဲ့တန်ရှင်းခြင်းဒီကိုယ်တော်ဤဝိငှဖြန့်ဖြူးခြင်းဖြစ်စဉ်နဲ့သက်ဆိုင်ပြီးဟုတ်ကဲ့ကျွန်တော်တို့အားဖြင့်တန်ရှင်းလို့မရပါဘူးဘုရားရှင်ဝိငှဖြန့်ဖြူးခြင်းနဲ့ပဲသက်ဆိုင်ပါတယ်ဝိငှဘုရားခင်ဝိငှဖြန့်ဖြူးပြီးဆိုရင်တန်ရှင်းခြင်းရှိပြီးတန်ရှင်းခြင်းဝိငှဖြန့်ဖြူးနေပြီဆိုတာကျွန်တော်တို့ဒီနားလေရပါတယ်ခရစ်တော်ဤအသေးခံခြင်းဒီဖြောင့်မတ်ခြင်းအတွက်ဖြစ်တော်လေခရစ်တော်ဤရှင်ပြန်ထမြောက်ခြင်းဒီတန်ရှင်းခြင်းအတွက်ဖြစ်ပါသည်ဟာလေလုယာအသေးခံခြင်းဒီဖြောင့်မတ်ခြင်းအတွက်ဖြစ်တယ်လို့ခရစ်တော်ဤရှင်ပြန်ထမြောက်ခြင်းဒီတန်ရှင်းခြင်းအတွက်ဖြစ်ပါတယ်ကာကြီးတန်ရှင်းစင်ကြယ်စေခြင်းဒီရှင်ပြန်ထမြောက်ခြင်းဖြစ်စဉ်အဖြစ်ဖြစ်ပွားနေပြီရှင်ပြန်ထမြောက်ခြင်းအဖြစ်တန်ရှင်းစင်ကြယ်ခြင်းကဖြစ်ပွားနေခြင်းဖြစ်ပါတယ်ခါပွဲရှင်ပြန်ထမြောက်တော့ခရစ်တော်ဒီကျွန်တော်တို့အထဲသို့ဝင်ရောက်လာတော့အခါကိုတော်ဒီကျွန်တော်တို့အထဲသို့တန်ရှင်းခြင်းကိုပေးဝေနေပြီဟာလေလုယာကျွန်တော်တို့အထဲသို့ကိုတော်ဝင်ရောက်လာတဲ့ကိုတော်ရဲ့တန်ရှင်းခြင်းကျွန်တော်တို့ပြောတဲ့အဆက်မပြတ်ပေးဝေနေပြီဆိုတာတော်တော်လေးဝမ်းမြောက်စရာကောင်းပါတယ်ကငယ်ကျွန်တော်တို့အတွင်းရှိရှင်ပြန်ထမြောက်တော့ခရစ်တော်ဒီကျွန်တော်တို့ကိုရှင်သန်စေသည့်တန်ရှင်းခြင်းဤဓာတ်တဘောတဘာဝဖြစ်ဒီဒီကဲတော့တန်ရှင်းခြင်းတဘောတဘာဝဖြစ်စဉ်နော်ဘာနဲ့မူတည်တယ်ဆိုတော့ကိုတော်ရှင်နေစင်စစ်မပြတ်ဝိငှဖြန့်ဖြူးခြင်းကိုတော်အရှင်ပြန်ထမြောက်တော့အသက်တာနဲ့ပဲအသက်ဆိုင်တယ်ဆိုတာတွေ့ရှိရပါတယ်ခုကငယ်သုံးပါးတစ်ပါးဖျားဝိငှဖြန့်ဖြူးခြင်းဒီဖျားသခင်ထင်ရှားခြင်းတည်ဟူသောဘုန်းတော်တို့ပေါ်ထွက်စေသည်ဟာလေလုယာနောက်ဆုံးအချက်30မှာတော့ဖျားသခင်ရဲ့ဘုန်းတော်ဆိုတာတွေ့ရှိရပါတယ်ဘုန်းတော်ဆိုရယ်ဖျားရဲ့ကြွေဝခြင်းဖျားရဲ့ပုံအင်္ဂါလက္ခဏာများဖျားရဲ့နိုင်ငံတော်ဖျားရဲ့မျက်မှောက်တော်ဘုံထင်ရှားခြင်းဆိုတော့ကျွန်တော်တွေ့ရှိရပါတယ်အဲ့ဒီဘုံတော်ကိုကျွန်တော်တို့အခုဘယ်ချိန်မှခံရမလဲဆိုတော့ကြည့်အောင်တစ်ကိုတော်ဤဝိငှဖြန့်ဖြူးခြင်း၌ဘုရားသခင်ဤပန်းတိုင်မှာအသင်းတော်၌ဘုရားခင်ထင်ရှားခြင်းတည်ဟူသောဘုံတော်တို့ဖြစ်သည်ဟာလေလုယာအခုအသင်းတော်၌ဖြစ်ရမှာဖြစ်ပါတယ်ဘုရားခင်ရဲ့အဓိကပန်းတိုင်ရဲ့အသင်းတော်၌ဘုရားရဲ့ဘုံတော်ဘုရားရဲ့သဘောတဘာဝဘုရားရဲ့ကြွေဝခြင်းထင်ရှားဖို့ရန်ဖြစ်ပါတယ်နဲ့အသက်တည်ဟူသောသုံးပါးတစ်ပါးဘုရားကိုဝိငှဖြန့်ဖြူးခြင်းဤအဆုံးစွန်တော့ပန်းတိုင်မှာ
ဖျားသခင်ဒီခရစ်တော်ဤကိုခန္ဓာတော်အဖြစ်ထင်ရှားခြင်းရှိနိုင်ရန်ဖြစ်သည်ဘုရားသခင်ဒီခရစ်တော်ကိုခန္ဓာတော်အဖြစ်တာလည်းထင်ရှားစေလို့တော့ဘုရားသခင်ဖြစ်ပါတယ်ခြားရနဲ့ဘုရားသခင်လည်းထင်ရှားမှာမဟုတ်ပါဘူးသူ့ရဲ့ကိုခန္ဓာအဖြစ်ဘုရားသခင်ဤဘုံတော်ကိုထင်ရှားမှာဖြစ်ပါတယ်သုံးယောမရှိဘုရားဆိုင်ရာဝိငှဖြန့်ဖြူးခြင်းကိုတွေ့ကြုံခံစားခြင်းနဲ့မွေးလဝမ်းမြောက်ခြင်းမှာယောမစနစ်ရှိကိုခန္ဓာတော်ကိုကိုခန္ဓာတော်အသက်တာကိုထက်ပေါ်စေသည်ဟာလေလုယာကျွန်တော်တို့ယောမအခန်းကြီးရှိကိုအဓိကခံစားရမယ်အခန်းကြီးရှိနိုင်ဝိညာဉ်အသက်ဒီဝိညာဉ်တော်တရားကျွန်တော်တို့ရဲ့အတိညာဉ်တွေဝိညာဉ်တော်၌ထားရှိခြင်းဤကဲ့သို့ကျွန်တော်တို့တွေ့ကြုံခံစားပြီးမွေးလောဝမ်းမြောက်ပြီးဆိုရင်ကျွန်တော်တို့ဘယ်ကိုရောက်ရမလဲဆိုတော့ယောမအခန်းကြီး7နဲ့အဲ့ဒါကိုခန္ဓာတော်ရဲ့အသက်တာအင်္ဂါဝင်များရဲ့အသက်တာကျွန်တော်တို့ရဲ့အသက်ရှင်တော်ရည်အဖြစ်ပူဇော်ခြင်းစက္ကအနှံခြင်းလည်းပဲခြားရတဲ့မဟုတ်ပါဘူးကိုခန္ဓာတော်တဲ့ဖြစ်တယ်ဆိုတာဒီမှာရောက်ရှိစေမှာဖြစ်ပါတယ်ဒီမှာယောမအခရာခုနှစ်ကြည့်အောင်အသက်တည်ဟူသောသုံးပါးတစ်ပါးဘုရားရဲ့ဝေငှဖြန့်ဖြူးခြင်းကိုတွေ့ကြုံခံစားရနီလာမှာကျွန်တော်တို့ဤဖြစ်ခြင်းတစ်ခုလုံးကိုသခင်ဘုရားထံဖွင့်ပေးရတဲ့ကိုတော်ဤနာမတော်ကိုခေါ်ရန်ဖြစ်သည်ဟာလေလုယာကျွန်တော်တို့သခင်ဘုရားထံနော်ကျွန်တော်တို့အားလုံးကိုဖွင့်ပေးဖို့ရန်လိုအပ်ပါတယ်နာမတော်ကိုခေါ်ဖို့ရန်လိုအပ်ပါတယ်ဒါအဓိကအချက်ကြီးပါတယ်ဆိုတော့သိရှိရပါတယ်ဒီအချက်နှစ်ခုကိုကျွန်တော်တို့လုံးဝမလွတ်ဖို့ရန်အတွက်အဓိကလိုအပ်ပါတယ်သခင်ဘုရားနာမတော်ခေါ်တော်သူဖြစ်သလားသခင်ဘုရားထံဖွင့်ပေးတော်သူဖြစ်သလားဆိုတော့ကျွန်တော်တို့ကိုယ့်ကိုယ်ကိုစဉ်းစားတော်သူဖြစ်ရမယ်ကကြီးခရိယာတက်တာ၌မိမိတို့ကိုသခင်ဘုရားထံဖွင့်ပေးခြင်းနဲ့သခင်ဘုရားရဲ့နာမတော်ခေါ်ခြင်းတို့ကိုစောင့်တင်းခြင်းအဖြစ်ဝိညာဉ်တော်ကိုစင်စစ်မပြတ်လက်ခံရရှိခြင်းဒီအခြားအရာအားလုံးထက်ပို၍အရေးကြီးသောအရာဖြစ်သည်ဟာလေလုယာအခြားအရာအားလုံးထက်ပို၍အရေးကြီးသောအရာဒီပါလေဝိညာဉ်တော်ကိုစင်စစ်မပြတ်လက်ခံရရှိဖို့ရတဲ့အတွက်နော်ကျွန်တော်တို့ကနာမတော်ကိုခေါ်ရမယ်အာမင်သခင်ဘုရားထံကျွန်တော်တို့ကိုဖွင့်ပေးရမယ်ဒီအချက်ကိုလုံးဝကျမတို့မမိတ်ဖို့ရန်လိုအပ်ပါတယ်ခပ်ခွေးကျွန်တော်တို့ဒီကိုတော်လှုပ်ဆောင်လို့သောအရာခတ်သိမ်းကိုလှုပ်ဆောင်နိုင်ရအခွင့်အရေးအားလုံးကိုကိုတော်ထံပေးအပ်ခြင်းဖြင့်သခင်ဘုရားကိုချစ်ရန်မိမိကိုသခင်ဘုရားထံအစဉ်ဖွင့်ပေးရန်လိုအပ်သည်ဟာလေလုယာအဲ့ဒီမှာမာကုထဲမှာကျွန်တော်ပါတွေ့ရတယ်ဆိုစိတ်နှလုံးအကျွမ်းမဲ့စိတ်ရှိသမျှဉာဏ်ရှိသမျှအစွမ်းရှိသမျှဆိုတာတွေ့ရှိရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့အရာခတ်သိမ်းတွေကိုတော့အတွက်ဖွင့်ပေးဖို့ကိုတော့နာမတော့ခေါ်ဖို့ရန်လိုအပ်ပါတယ်အဲ့ဒါတုံ့မှတာလဲကျွန်တော်တို့တွေသခင်ဘုရားရဲ့အထဲ၌အိမ်တော်တည်ဆောက်မှာဖြစ်ပါတယ်သခင်ဘုရားရဲ့အထဲ၌ပြည့်ဝမှာဖြစ်ပါတယ်သူရဲ့သဘောတဘာဝအားလုံးတွေကျွန်တော်တို့၌ထင်ရှားမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့၌မေတ္တာနဲ့အမြင့်ဆွေးခြင်းအခြေပြုခြင်းရှိဖို့ရန်လိုအပ်ပါတယ်သခင်ဘုရားရဲ့မျက်မှောက်တော်ကိုချစ်ဖို့သခင်ဘုရားပေါ်ထွန်းခြင်းကိုချစ်ဖို့သခင်ဘုရားကိုစောင့်မျှော်ဖို့ရန်အတွက်ဘုရားတင်အလိုရှိပါတယ်အဲ့ဒါကြောင့်နောက်ဆုံးအနေနဲ့ကျွန်တော်တို့ဖြစ်ခြင်းအားလုံးသခင်ဘုရားနဲ့ဖွင့်ပြရအောင်သခင်ဘုရားနာမကိုအစီမပြတ်ခေါ်တော်သူဖြစ်ရအောင်တုံ့မှတာလည်းဘုရားရဲ့မအစခြင်းဝိညာဉ်တော်ရဲ့မအစခြင်းအစီမပြတ်ကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဆိုတာဝင်ငှလို့ပါတယ်အိုးသခင်ယေရှုအာမင်အာမင်အာမင်ဒီတန်ရှင်သူများပေါင်းဇုံးမိတ်တင်မှာပေါင်းစီခြင်းတွေခရောကိုကျေးဇူးတင်ပါချီးမွမ်းပါတယ်ပေါင်းစီခြင်းကလမ်းမှာဖြစ်ပါတယ်ပေါင်းစီခြင်းကခရောကိုကျင့်စေတာဖြစ်တယ်ပေါင်းစီခြင်းကဒီနေ့ခရောကိုထင်ရှားစေတာဖြစ်တယ်ပေါင်းစီခြင်းကစာရန်ကိုရှက်ကြောက်စရာဖြစ်တော့ကြောင့်ခရောကိုချီးမွမ်းပါတယ်ဟာလေလုယာဒီနေ့တော့နှုတ်ပတ်တော်အဖြစ်လဲညီကိုညောင်အဖြစ်ဘုရားခင်ကကျွန်တော်တို့ကိုနှုတ်ပတ်တော်အဖြစ်ကျွေးမွေးရတဲ့အတွက်လည်းကိုရောကိုကျေးဇူးတင်ပါတယ်ကျွန်တော်လည်းအခုဒီနေ့ဝင်ရတဲ့နှုတ်ပတ်တော်ပဲဆက်လက်ပြီးကျွန်တော်လည်းမွေးလုံဝမ်းမြောက်တဲ့ဟာကိုအနေနဲ့တက်သိခံမှာဖြစ်ပါတယ်ဒီနေ့ကိုရောကျွေးမွေးရဲ့နှုတ်ပတ်တော်တော့သုံးပိုင်းရှိလူသားအထဲသို့အသက်ကြီးဟူသောသုံးပါးတစ်ပါးဖျားဝင်ငါဖြန့်ဖြူးခြင်းဆိုတဲ့ခေါင်းစဉ်နဲ့เนาะဒီနေ့ကျွန်တော်တို့သုံးပိုင်းဖျားခင်အားကျွန်တော်တို့ကိုသုံးပိုင်းဖန်ဆင်းထားတာပြုလုပ်ထားတာဖြစ်တယ်အဲ့ဒီသုံးပိုင်းရှိတဲ့ကျွန်တော်လူအထဲကိုဖျားသုံးပါးတစ်ပါးဖျားကသူ့ရဲ့အသက်ကိုဝင်ငါဖြန့်ဖြူးရဲဆိုတဲ့ဖျားခင်ရဲ့เนาะအဆုံးစွန်သောအကြံစီတော်အတွက်ကိုရောကိုကျေးဇူးတင်ပါတယ်ဒီနေ့เนาะယောမအခက်တက်မှာဖျားခင်ရဲ့အဆုံးစွန်သောအကြံစီကို
ဒီနေ့ပေါ်ပြပေးနေတဲ့အတွက်လည်းကိုရောတကယ်ပဲကျေးဇူးတင်ပါတယ်ဒီဖျားသခင်အဆုံးစွန်သောအကြံစီကဘာလဲဆိုတော့ကိုရောဟာတဲ့ကျွန်တော်တို့ဖြစ်လာတယ်ကျွန်တော်တို့ကလည်းကိုရောဖြစ်သွားတယ်ဆိုတော့ဒီနေ့ဖျားကလူလာဖြစ်ခြင်းကလူဖြစ်တဲ့ကျွန်တော်တို့ကိုဖျားဖြစ်စေတယ်ယေရှုဒီနှုတ်ပတ်တော်တဲ့ကိုရောကိုကျေးဇူးတင်တယ်ဒီဖျားရဲ့စီမံကိန်းရွယ်ချက်အကြံစီတော့ကိုရောတကယ်ပဲချီးမွမ်းပါတယ်ဒီຢာကကဘာပေါ်မှာဘသူစီမံမှာမရှိတော့အကြီးမားဆုံးသောဖျားခင်ရဲ့အကြံစီစီမံကိန်းဖြစ်တော့ကြောင့်ကိုရောကိုကျေးဇူးတင်ပါတယ်ယေရှုဖျားဒီနေ့ဖျားကလူလာဖြစ်ခြင်းကလူဖြစ်တဲ့ကျွန်တော်တို့ကိုဖျားဖြစ်စေတယ်ဆိုတာဥကောင်းသောအရာမှာမဟုတ်ဘဲနဲ့အသက်နဲ့သဘောတဘာဝမှာကျွန်တော်တို့ဖျားကိုထင်ရှားဖို့ဖြစ်တယ်ဆိုတာကိုဒီနေ့နှုတ်ပတ်တော်အဖြစ်ဖျားခင်ကျွန်တော်တို့ကိုအလင်းဖွင့်ပြရတဲ့အတွက်လည်းကိုရောကိုကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့နော်ဒီနေ့ဖျားကသူ့ရဲ့အသက်အဖြစ်နော်ကျွန်တော်တို့ရဲ့ဝိညာဉ်ကိုသူကအသက်တစ်ပါးမွေးဖွားပေးရဲ့ကျွန်တော်တို့ဝိညာဉ်ကအသက်တစ်ပါးမွေးဖွားခြင်းခါရခမှာကျွန်တော်တို့ကဘာဖျားသားဖြစ်သွားတယ်ဖျားသားဖြစ်တဲ့ကျွန်တော်တို့ဖျားရဲ့အသက်ရရှိလို့ဖျားရဲ့သဘောတဘာဝရလေကျွန်တော်လက်ခံရရှိတာဖြစ်တယ်အဲ့ဒီဖျားရဲ့အသက်သဘောတဘာဝတွေကပဲဒီနေ့ကျွန်တော်တို့ကိုရိုနဲ့တူညီနေတာဖြစ်တာယေရှုဖျားနောက်ပြီးလို့ရှိရင်ကျွန်တော်တို့ကိုအဲ့ဒီဖျားလူဖြစ်စေတာဖြစ်တယ်ယေရှုဒီနေ့ကျွန်တော်ဒီလူဖြစ်တော်လဲပဲဒီနေ့ဖျားခင်ကနော်ကျွန်တော်တို့ကိုဖျားလူဖြစ်စေတော့ကြောင့်လေကိုရောကိုတကယ်ပဲကျေးဇူးတင်ပါတယ်ယေရှုဖျားနော်ဒါမို့ကျွန်တော်တို့ကနော်ဖျားအသက်နဲ့သဘောတဘာဝရှိတော်သူဖြစ်တယ်ဖျားအသက်လို့ခေါ်တဲ့ဇိုးရဒီနေ့ဝိညာဉ်တော်အဖြစ်တော့ကျွန်တော်အထက်ဝင်ရောက်လာတာဖြစ်တယ်ယေရှုဖျားအသက်ကိုကျွန်တော်တို့ရဲ့သုံးပိုင်းရှိဝိညာဉ်စိတ်ခန္ဓာဒါမှဝင်ကားဖြတ်ပြီးပါဟိုရတဲ့ဒီနေ့သုံးပါးတစ်ပါးဖျားပြီးနော်သုံးပါးတစ်ပါးဖျားပြီးလူစားတိလာခါနေလူသားနေတဲ့33နှစ်ခွဲအသက်ရှင်ရတယ်လူသားနေတဲ့အသေးခံပေးတယ်ကြိုချင်းခံတယ်3ရက်နောက်ကမှရှင်တာထားမြောက်တယ်ဒီတက်ကြွတယ်ခပြီးတော့လက်ပမှာစိုးစံပြီးမှအသက်ပြေသောဝိညာဉ်တော်ဖြစ်လာတယ်သူဝိညာဉ်တော်ဒီအရာအလုံးပေါင်းတော့ဝိညာဉ်တော်ဖြစ်တယ်ဒီနောက်ပြည့်စုံတဲ့ဝိညာဉ်တော်ဖြစ်တယ်သူဝိညာဉ်တော်ဒီကျွန်တော်တို့ဝိညာဉ်ကိုအသက်တပံဝေခွာပေးတယ်ကျွန်တော်တို့ဝိညာဉ်ကိုအသက်ရှင်စေတယ်ယေရှုပြနော်အဲ့ဒီအရာကိုကိုယ်ဖွင့်ပြပေးရတဲ့လေကိုယ်ကျေးဇူးတင်တယ်ကျွန်တော်တို့ရဲ့ဝိညာဉ်ကိုအသက်ရှင်နေတာမကပဲတဲ့ကျွန်တော်တို့ရဲ့စိတ်အသက်ကိုလည်းဆက်လက်ပြီးနော်အသက်ကိုဝင်လာဖြန့်ပြူတာဖြစ်တယ်ကျွန်တော်တို့ရဲ့စိတ်ပိုင်းမှာရှိတဲ့နော်ကျွန်တော်တို့အသိဉာဏ်ကိုနော်ကျွန်တော်တို့ဝိညာဉ်ပေါ်ထားရှိတဲ့အခါမှာကျွန်တော်တို့စိတ်ဒီအသက်ရှင်လာဖခင်အသက်နဲ့နော်ဝင်လာဖြန့်ပြူခြင်းခံတာဖြစ်တယ်ဒါဒီမကလေးဘူးနော်ကျွန်တော်တို့ရဲ့တည်တတ်တဲ့ခန္ဓာကိုယ်ပဲလေဖခင်ကသူ့အသက်ကိုဆက်လက်ပြီးဝင်လာဖြန့်ပြူပေးနေတာဖြစ်တယ်ယေရှုကျွန်တော်တို့ရဲ့ဝိညာဉ်တော်မှာစိတ်ခန္ဓာသုံးပိုင်းလုံးကိုတည်ခြင်းနဲ့ကဲတင်ပြီးနေတော့ကြောင့်ကိုရောကျေးဇူးတင်တယ်ယေရှုပြဒီကိုညီမတို့ဒီနေ့ဖခင်ကကပောက်နော်26 29ရောမ9:23မှာဖခင်ကကျွန်တော်တို့ကိုသူ့ရဲ့တရံတော်နဲ့ဖန်ဆင်းတာတယ်ကျွန်တော်တို့ကိုဘုနာခံရအိုးဖြစ်စေတာဖြစ်တယ်ကျွန်တော်တို့ဒီဖခင်ကိုထဲ့ဝင်ခံဖို့ပဲဖြစ်တယ်ယေရှုပြဒါကြောင့်မို့ညီကိုညီမတို့ကျွန်တော်တို့ကိုဖခင်ထဲ့ဝင်ခံဖို့အတွက်ကိုရောဖန်ဆင်းထားတော့ကြောင့်ကိုရောကိုကျေးဇူးတင်တယ်ယေရှုပြဒါကြောင့်ကျွန်တော်အခြားသောအရာတွေဘာမှထဲ့ဝင်ခံဖို့မရှိတော့ဖခင်ကိုထဲ့ဝင်ခံဖို့ပဲဖြစ်တယ်အဲ့တော့ဒီနေ့နောက်ဆုံးအချက်နေတဲ့ဒီနေ့ကျွန်တော်တို့ကနော်ဒီအသက်ပြုတော့သုံးပါးတစ်ပါးဖခင်ကိုဝင်ကားဖြတ်ပြီးဘလို့တွေ့ကြုံခံစားရမယ်ခန္ဓာတော့အသက်တာနဲ့ပဲတွေ့ကြုံခံစားမှာဖြစ်တယ်နောက်ညီကိုညီမတို့ကျွန်တော်အခန္ဓာတော့အသက်တာမှာအသက်ရှင်ဘုရားတွေဒီနေ့နှုတ်ပတ်တော်ဟာပြောပြနေတာဖြစ်တယ်နောက်တစ်ခုကနော်ကျွန်တော်ရဲ့ချစ်ချင်းအားလုံးကိုရောတဲ့ဖွင့်ပေးမှုဖြစ်တယ်နောက်ပြီးကျွန်တော်နာမတော်ခေါ်ဆိုဖို့ပဲဖြစ်တယ်ယေရှုပြနောက်ပြီးအဲ့ဒီနော်သုံးပါးတစ်ပါးဖခင်ရဲ့အသက်ပြီးတော့ဝိညာဉ်တော်ကိုကျွန်တော်ထက်မှအလုပ်လုပ်ခွင့်ပေးဖို့အခွင့်အရေးဖြစ်တယ်ကိုရထံကိုကျွန်တော်အသက်တာကိုစတက်ကအနာကိုကျွန်တော်ဖျားသခင်ကိုချစ်မယ်။နော်ဖျားသခင်ကိုကျွန်တော်တို့အစဉ်ဖွင့်ပေးမယ်ဆိုလို့ရှိရင်ဒီနေ့သုံးပါးတစ်ပါးဖျားရဲ့အသက်ဒီဝင်ငါဖြန့်ပြပေးခြင်းကိုကျွန်တော်တို့မွေးလော်ဝမ်းတော့တွေ့ကြုံခံစားမယ်ဆိုတာကိုဒီနေ့နှုတ်ပတ်တော်အဖြစ်ကျွန်တော်ခေါ်အားရတဲ့ရာကိုလည်းဝင်လာတက်တည်ခံပါတယ်။အိုယေရှုအာမင်။ Amen. Lord, Simone.
ဘုံဘာဘုရားအသက်ဖြစ်ပါတယ်ဘုံဘာဘုရားအသက်ဖြစ်အမီတို့သုံးပိုင်းရှိတော်သူတွေကိုအဲမှာအကျဉ်းကနဲ့အကျဉ်းကိုဝိငါဖြန့်ချိုးမှနောက်ဆုံးပုံစံကြောင်းလေးတွေမှာဘုံချင်ရှားလိုက်တာသူတို့အပေးတဲ့ဒီတော့ကျေးဇူးတင်တယ်အာမင်အဲ့ဒါဘုရားကြီးရဲ့စီမံကိန်းဖြစ်တယ်ဟာလေလုယာအာမင်အဲ့ခုနကရေကိုတို့တက်တေခံသွားတယ်လို့ဘုရားတာဖြစ်ခွင့်ရတယ်ဟိုဒီကျင်းရှိဘုရားတာဆိုတဲ့နဲ့တော့ဘုရားဖြစ်တယ်ရရတယ်ခွာရတယ်ဒါမဲ့ဘယ်လိုနဲ့ဘုရားဖြစ်သွားလဲဘုရားအသက်ရလို့ဘုရားတဘောတဘာဝမရဘုရားအသက်အားရအသက်ရတဲ့ဒီသားရဲ့အဲမှာဘုရားရဲ့သဘောတဘာဝတွေကရောက်ရှိတာဘုရားရဲ့ခြေဝါဖြစ်ပြီးရောက်ရှိနေအဲ့ခါမှာအသက်နဲ့သဘောတဘာဝမှာဘုရားဖြစ်တာအာမင်ဟောဒီရှိအာမင်အဲ့ဒါဘုရားရဲ့စီမံကိန်းဖြစ်တာကိုခေါ်ရတယ်နောက်ပြီးမှဘုရားရဲ့လုံးဆောင်တဲ့အရာပေါ့နော်ကျွန်တော်လူတွေပေါ်မှာဘုရားကြီးလောက်ကြည့်အတန်ပြီးတော့ကြီးမားမှသူကိုဖန်ဆင်းခဲ့တဲ့ဆိုရလည်းကြွားရတကယ်ပဲတရားတော်နဲ့သင်္ကြန်တဲ့ဘုရားတော်ဘုရားရဲ့တရားတော်နဲ့သင်္ကြန်တဲ့သူကိုဖန်ဆင်းခဲ့ဒီနေ့သမတိကြောက်လာခါကျတော့အဲ့ဒီကိုရှင်းမကရွေးချယ်ရွေးတောက်ထားတဲ့သူကြီးပေပုံစံပေတရံတွေရောက်သွားလေဒီတော့အားတော်ရဲ့တရားနဲ့သင်္ကြန်နဲ့ဟာလေလုယာအားတော်ရဲ့တရားနဲ့ပုံစံနဲ့သင်္ကြန်ဖြစ်တဲ့ချင်းကလောမအခန်းကြီးရှိအငယ်9မှာဟိုဒီရှိဘုရားသခင်ကလူကိုအပါအင်မတန်ကြီးမားတဲ့အလိုဆန္ဒရှိခဲ့တယ်ဒီရဲ့ချက်ရှိခဲ့တယ်ဒီမှန်ကိန်းရှိခဲ့တယ်ဝိညာဉ်စိတ်ခန္ဓာအဖြစ်အသိကများလူဒီထဲကနဲ့အမေတော်သားတော်တရှိတော်ဝိညာဉ်ကိုအရာပူတိုင်ကဒုနောကောင်းစီဝေငါဖြတ်ကျိုးကသူ့ပူတိုင်ပဲသင်ချခြင်းနဲ့ပြတယ်အာမင်ယနေ့သာသမီတို့ကျွန်တော်တို့ယုံကြည်နေလို့သူ့ကောင်းလိုက်ရင်ဖြစ်တော်ပဲထက်လာဖို့ဖြစ်တူချင်းစီအသက်တာမှာလည်းဖြစ်တော်အမှဖိလိပ္ပိ1:10မှာmistakima bajoole te ma atashine ya ma keto hallelujah aka jaro chino tamando ni long ti ya ko mi ni ma patti khan ke la ti ya chino atashine ya keto kita ri ta keto ha ni do keto keto ha hallelujah na ko ta ma atashine ya ma keto kiti le ya khata ri ta yoသူတော်ကအလူရှိတာဖြစ်တယ်။အော်ဒီကေရှုဒါချင်းကျွန်တော်ဘယ်လိုလုပ်ကြမလဲ။ဘယ်လိုနည်းနဲ့သူကအလုပ်လုပ်ဆောင်နေတယ်။ဒါခါကျတော့ဘုရားသခင်သူ့ကိုယ်တိုင်ဒါကျွန်တော်ရဲ့အခဲမှာအသိတိုင်းတရားအဖြစ်အသက်ကြီးဝိညာဉ်တော်တရားထည့်ပေးထားတာဖြစ်တယ်။အာမင်။ဟာလေလုယာ။ခုနကဒါတို့လည်းတက်တေကံကြီးယေရမိ33မှာဘုရားရဲ့တရားတွေကိုကျွန်တော်ရဲ့စိတ်နှလုံးထဲမှာရေးသွင်းပြီးတယ်။ဒီနေ့ကျွန်တော်ဝိညာဉ်တော်ကျွန်တော်ဝိညာဉ်ချမ်းလာတဲ့အခါမှာဝိညာဉ်တော်ကိုယ်တော်တိုင်ကဘုရားရဲ့တရားတွေအားတစ်ခုထဲမှာစိတ်ထဲမှာရေးသွင်းပြီးတယ်။ရေးသွင်းပြီးမှကျွန်တော်ထဲမှာကိုယ်ကိုယ်တိုင်ကဖြည့်ပေးတယ်ဝိညာဉ်ချမ်းသူပေးတယ်။ကျွန်တော်ရဲ့စိတ်တိုင်းဆရာအခန်းတိုင်းမှာအပြည့်ဉာဏ်ခံစားတဲ့အလိုတန်တာတိုင်းမှာခရစ်တော်ဘုရားရဲ့အရာကြီးကြီးဝလာတဲ့ဆိုတော့လောက်ဆောင်ပေးနေတယ်ဆိုတော့ပွားရပါတယ်။အော်ဒီကေရှုအဲ့လိုနဲ့ကျွန်တော်ကဒီအတ္တရဲ့ဝိညာဉ်တော်တရားဆိုတဲ့လောမအခန်းကြီးဟာဒီကဲပဲအမေဘုလမ်းကြောင်းဖြစ်တာပေါ့။ကျွန်တော်တို့ဘုရားကသူ့ပြင်ပေးနေတဲ့ဘုရားရဲ့စီမံကိန်းဟိုလောအတိုင်းကျွန်တော်ထဲမှာဘုံမာရပါဗျာဝင်းကဖြန့်ဖြိုးနေတဲ့အရာရဲ့အလဲအဲ့ဒီကအလဲဘုရားဒီဘောနာအခန်းကြီးရှိမှတွေ့ရတာတွေ့ရတယ်အဲ့ဒီမှာသူကိုယ်တိုင်ကအတိတ်တရားဖြစ်ကျွန်တော်ထဲမှာသူ့ပြင်ပေးတယ်ပုံစံကြောင်းနဲ့ပေးတယ်အသိဉာဏ်ကိုပြုပြင်ပေးတယ်
အသိဉာဏ်ကကျွန်တော်တို့ဝိညာဉ်နဲ့မှတင်တဲ့အခါမှာအသက်နဲ့ယူပဲဖြစ်တယ်ဟာလေလုယာဟောဒီကေရှုအကြည့်တော့အဲ့ဒီအရာတွေကဘယ်လိုနဲ့ဒီအသက်ကိုတော့သုံးပါးပါးပြားတာကျွန်တော်အထဲမှာဝိညာဉ်ချမ်းကျူးတဲ့အခါမှာဆုံးမချက်တိုင်းဖြစ်တယ်တဲ့။အရှိချင်းအဖြစ်ဖြစ်တယ်တဲ့။ဘုံတော်တိုင်အောင်ဖြစ်တယ်တဲ့။ဟောဒီရှု။ဘုရားကကျွန်တော်ကြည်တင်ပေးတယ်ဆိုတာအဆုံးစုံကဘုရားဘုံချေရှားဖို့ပဲဖြစ်တယ်။ကျွန်တော်အတိတ်ကနေလွတ်ပြီးဆိုတာနဲ့เขาว่าအသက်ရတာနဲ့နားဖို့မဟုတ်ဘူး။အနောက်ပဲမဟုတ်ဘူး။เขาว่าအသက်ရပြီးဒီခါရပြီးဆွေးနွေးတာနဲ့ဒီချိန်ပြီးချိန်ကျွန်တော်အဲ့တော့ဘာသာဖျားရဲ့ဝိညာဉ်ထန်ကိုချေခံသူကဘုရားတော်ကွာဒီကိုအတက်ရဲ့ပေါ်ကွာချီခရစ်တော်ပေါ်ကွာချီဖြစ်တာမှုဖြစ်တယ်။ဆွဲရခွာရတယ်။နောက်ဆုံးမှာအဲ့ဒီအရာဟာဘယ်လိုဖြစ်လာလဲဆိုတော့ခရစ်တော်ရဲ့ကိုခန္ဓာတော်အဖြစ်အရာကလုံးလုံးဖြစ်ချလာတယ်။ခရစ်တော်ကိုခန္ဓာရဲ့အရာကခရစ်တော်ကိုခန္ဓာတော်အသက်တာဒီလိုခန္ဓာဖြစ်ပူဇော်ရတို့အသေးခံရတယ်တို့မိမိအကြက်မဟုတ်ပဲနဲ့တို့အလိုတိုင်းတို့ဟာဒီပေါ်မှာတို့ခန္ဓာကိုစက်တာပြရအဲဒီတော့တို့စိတ်ပိုင်းအတိအကျကိုတော့မှအခါကြီးစနစ်ရောက်လာအာမင်အဲဒီတော့ဘာလဲဆိုတော့တို့ဝိညာဉ်အောက်လောင်ရှိရဟာလေလုယာတို့ဝိညာဉ်တို့ခန္ဓာတက်တယ်တို့ရဲ့အိုက်ဝတ်ပြပြန်ပေါ်တိကျတင်ခံတယ်ကျွန်တော်ရဲ့ဝိညာဉ်ကိုတောက်လောင်တဲ့အနေကိုသူ့ပြေးလိုက်ကြည့်အမတန်ဘုရားကြည်လက်မှာဖြစ်တယ်ဘုရားဘုန်းကြီးရှာတဲ့ခရစ်တော်ကိုခန္ဓာတော်ရဲ့ရှင်တန်ခြင်းကြောင့်သင်တွေ့လာမှာဖြစ်တယ်ဘုရားဘုန်းကြီးရှာတဲ့အရာဖြစ်တယ်ဆိုရပွားရတယ်ဒါကြောင့်ကျွန်တော်အရောက်ရှိတိုင်းရလဲပြည်လုံးတရားပြရအောင်အရောက်ရှိတိုင်းရလဲချိန်တိုင်းတောင်းရတိုင်းမှာဒီခေယေရှုကနာမတော်ပေါ်တဲ့ပေါ်ပြီးမှသိခံရအောင်ဘုရားရဲ့သုံးပါးပါးဘုရားရဲ့ဝိညာဉ်ချက်ကိုခံရအောင်လို့အများနဲ့ကျွန်တော်ဘုရားကြောင့်သက်သေခံပါဘယ်ဒီရှေးအာမင်တော့ကျွန်တော်တော့ဝင်ခါပြီးသွားတယ်လို့ပဲသုံးပါးတစ်ပါးဖရာဒီသုံးပိုင်းရှိတော့လူထဲ၌မိမိကိုယ်ကိုဝင်ခါဖြန့်ဖြူးလို့တော့ဖရာဖြစ်ပါတယ်ဒါပေမဲ့ဖရာရဲ့ဖြန့်ဖြူးခြင်းကိုကျွန်တော်တို့ခံယူနိုင်ဖို့ရန်အတွက်ဖရာရဲ့စီမံကိန်းနဲ့အကြံစီတော်ကိုကျွန်တော်မြင်ဖို့လိုအပ်တယ်ဖရာသခင်ဒီထာဝရဖြစ်ပြီးဘုရားဆောင်းရောက်ရာတန်းအခါကြီးတော့အပိုင်ရဲ့ဆက်လေးလိုက်မောရှေအားသူပြောဒီကငါဖြစ်တော်မူသောသူသည်တင်တို့ထံသို့ဆင်လွတ်သည်ဆိုတဲ့အမိနာမနဲ့တွားခြင်းဖြစ်တယ်။အဲကြောင့်ဘုရားသခင်ဖြစ်တော်မူခြင်းနဲ့ထာဝရဖြစ်တော်မူခြင်းကိုကျွန်တော်တို့ဒီရှင်းစွာမြင်ဖို့လိုအပ်ပါတယ်။ရှင်းစွာမြင်ကြတဲ့ဘုရားသခင်လူဖြစ်လို့သောဆန္ဒရှိတော်ဘုရားဖြစ်တယ်။ဟာလေလုယာ။ဒါဟာအကြီးမားဆုံးသောအရာလို့ကိုဘုရားဖွင့်ပြခြင်းခံရတယ်။ဒါမှမဟုတ်လေဘုရားသည်ဘုရားဖြစ်နိုင်မဟုတ်ပဲနဲ့သူဖြစ်လို့တော့ဘုရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လူသားမခံဘူးဘုရားစိတ်မခံဘူးဖြစ်တဲ့ဥပ္ပါနော်အာဂရစင်လိုက်တော့တော့ယေရချင်းလိုက်ရဲ့ယူပါရောလိုက်တော့တော့သူဒီလူသားဖြစ်ခြင်းကြတော့ဘုရားဖြစ်တယ်ထိုကြောင့်ရာဘုရားဒီမိမိရဲ့လူဆန္ဒဘုရားရဲ့ဆန္ဒကိုကျွန်တော်တို့ဒီနေရာမှာကြည့်တဲ့အခါမှာသူဖြစ်လို့တော့ဘုရားဖြစ်တယ်အဲ့တော့ဘုရားသခင်ဒီလူဖြစ်လာနိုင်ဖို့ရအတွက်ဘုရားအဖြစ်နေတဲ့လူထဲ၌ဝင်ရောက်ပြီးမှသူနဲ့ရောင်းတော့ပေါင်းဆက်ဖို့မဖြစ်နိုင်တော့တဲ့အတွက်ကြောင့်ဘုရားသည်ခမေးတော်တားတော်တန်ရှင်တော်ဝိညာဉ်တော်အဖြစ်သူ့ရဲ့စီမံကိန်းကိုသွားတော်ခဲ့တယ်ဆို
ကိုကျွန်တော်မြင်တွေ့ရချင်းဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်ရောမနံပါတ်1ပါကြောကြည့်တဲ့အခါမှာဘုရားခင်ရဲ့အဆုံးစွန်သောအကြံစီမှာတဲ့ကိုတော်ဒီကျွန်တော်တို့ဖြစ်လာ၍ကျွန်တော်တို့ဒီကိုတော်ဖြစ်သွားရန်ကျွန်တော်တို့ဒီကိုတော်၏အသက်သဘောတဘာဝနဲ့ပုံတရာ၌တူညီလာသည့်ဒီကိုတော်ကိုယ်တိုင်ဒီကျွန်တော်တို့ထင်၌အလုံးလုံးဆောင်ရဖြစ်သည်ဟာလေလုယာဒီအကိုကျွန်တော်ကြည့်မယ်ဆိုရင်ဘုရားခင်ရဲ့အဆုံးစွန်အကြံစီဆိုတာဘုရားနဲ့ဘုရားဒီလူဖြစ်လာပုံရဖြစ်တယ်အဲ့တော့ဘုရားဒီလူဖြစ်လာဖို့အစစ်တည်နေတဲ့ဘုရားအနေထားနိုင်မဟုတ်တော့ဘဲနဲ့ဘုရားဒီဘာဖြစ်လာမလဲသူဒီဝိဇ္ဇာတိခံယူလာတယ်ဝိဇ္ဇာတိခံယူလာတဲ့တာမကပဲနဲ့ဘာဖြစ်လာလဲအသွေးအသားရှိတော်သူတို့ဝင်ရောက်တောင်းရှိနိုင်ရန်သူဒီဝိဇ္ဇာတိခံယူလာတယ်အသေးခံနဲ့ပြင်းရှင်းပြထောက်ရောက်တယ်ပြီးတော့မှသူဒီအသက်ရှင်တော်ဝိညာဉ်ဖြစ်လာတယ်အဲ့ဒီနေရာမှာသူက lunatic Christ ဆိုတာကျွန်တော်တို့ကြည့်ပြီးသိပြီးသားဖြစ်တယ်။ညီမအဖြစ်သူဒီကတ်တက်လုံးမရတော့ဘုရားဖြစ်လာပြီ။သူတွေနဲ့တောင်းစီနိုင်လောက်တဲ့အသက်ကိုရရှိတာဖြစ်တယ်။ဒီလိုဘုရားနဲ့ဘုရား၌ကတည်၍လူသားအသက်နဲ့တောင်းစီနိုင်တဲ့ဘုရားလူအသက်ဆိုတဲ့နေရာကိုမရရှိခဲ့ဘူးဆိုရင်သူနဲ့ရောတော့တောင်းစီနိုင်မှာမဟုတ်ဘူး။ထို့ကြောင့်ဘုရားဒီဝိဒါကယူရဲ့အသေးခံပြီးရှင်ပြထပ်ပြောင်းပြီးတဲ့နောက်ပိုင်းမှာဘာဖြစ်လာလဲလူနဲ့ရောမောနိုင်လောက်တဲ့အသက်ဖြစ်လာတယ်ဟာလေလုယာဘုရားဒီအသက်ဖြစ်လာတယ်အဲ့တော့ဒီမှာကျောင်းစာကကျွန်တော်တို့ဘုရားသခင်ဖြစ်တော်မူ၏လို့ထုတ်ပြထားတယ်ဟာလေလုယာအေးဟာဖြစ်တယ်ဆိုတာကိုပြတ်ပြတ်သားသားမဖော်ပြပဲလေငါဖြစ်တဲ့တိုင်ငါဖြစ်တော်မူတော့ဘုရားသခင်လို့ပြောတဲ့အတွက်ကြောင့်ဘုရားသခင်ကြီးဒီနေ့လူဖြစ်လာတယ်ဟာလေလုယာလူဖြစ်လာပြီးမှအသေးခံနေရှင်ပြန်ထားပြောင်းပြီးမှသူဒီအသက်ဖြစ်လာတယ်အသက်ဖြစ်ပြီးတော့တိုင်းမှာယနေ့ကျွန်တော်တို့ကျင်းလို့တဲ့ကြောင့်ဘုရားသခင်ဒီနေ့ငါတို့ဖြစ်လာတယ်ဟာလေလုယာငါတို့ဒီဘုရားလူများဖြစ်ကြပါတယ်ကျွန်တော်ဆိုရတယ်ငါတို့ဒီတိပုဂ္ဂလလူတွေကိုပြောချုပ်မဟုတ်ပဲတဲ့ကျွန်တော်တို့လူတစ်တီဟူတော့ကျွန်တော်တို့ဒီအသက်၌ပေါင်းစည်း၍တိဆောက်ခြင်းကတော့လူတစ်တီဟူတော့အသင်းတော်ကိုကျင့်လို့ခြင်းဖြစ်တယ်ဒီနေ့ဘုရားဒီအသင်းတော်၌အသက်ဖြစ်၍အသင်းတော်ဒီဘုရားရဲ့ခြေရှားခြင်းခန္ဓာဖြစ်တယ်အဲကြောင့်အသင်းတော်နဲ့ခရစ်တော်နဲ့တင်းတော်ဒီသူပုဂ္ဂိုလ်သူဖြစ်ဒါဟာဘုရားလူဖြစ်ပြီးတို့တော့အတင်းတော်ရဲ့ခြေပြတ်ခြင်းဒီယေရုရှလင်မြို့ဖြစ်ပါသည်ဒီနေ့ကျွန်တော်တို့ဒီဘုရားနဲ့တုံးလုံးခြေစားခြင်းရဲ့ဘုရားရဲ့ထာဝရအကြံစီဘုရားရဲ့စင်မှန်ကိန်းတိုင်းလှရှားလို့ဆောင်ခြင်းကျွန်တော်တို့ကိုဖြန့်ဖြူးပေးခြင်းဝေငှပေးခြင်းကျွန်တော်ဘက်ကစုံယူခြင်းဝိညာဉ်ဝမ်းမြောက်ခြင်းအပြင်အစိုးဆိုသောဘုရားရဲ့ကြံစီကိုပြင်းမြောက်စေရမှာဒီနေ့ကျွန်တော်တို့အသင်းတော်၌လက်တွေ့ကြစွာဘယ်လိုခြေစားပြတာလေးရှိ၍ကျွန်တော်ရဲ့အဆုံးသတ်ဒီယေရုရှလင်မြို့တဲ့၌အဆုံးသတ်တာဖြစ်ပါတယ်။ထိုရသည်ဘုရားလူဖြစ်ပါတယ်။ဘုရားခင်ဒီလူဖြစ်တော်မူ၏ဒီနေ့ဘုရားဒီလူ၌ခြေစား၍လူဒီလည်းဘုရားဖြစ်တော်မူအသက်နဲ့သဘောတဘာဝရဲ့သူ့ရဲ့အစစ်စစ်ဖြူစစ်ဖြစ်တော်ခြင်းအပြင်လူနဲ့ရောင်းတော့ပေါင်းစည်း၍သူတို့ကဘုရားလူကိုထုတ်လို့တော့ကြောင့်ချီးမွမ်းပါတယ်။ဒီဟာစัจ java လာနိုင်တဲ့တမန်ကျမ်းစာအားလုံးရဲ့အမြင့်ထုတ်အလေကုန်ဖြစ်ကြောင်းကိုဒီနေ့ထုတ်ပြချက်ကတော့ကျွန်တော်တို့ဒီနေမြအောင်းခြင်းတွေကခံစားလို့သူများဖြစ်တာကဟာလေလုယာဒီထုတ်ပြချက်တော့ကျွန်တော်တို့ဝမ်းမြောက်ကြရအောင်ဒီနေ့ကျွန်တော်တို့ဒီဖရားလူဖြစ်ကြပါသည်ဖရားကိုလုံးလုံးထင်ရှားဖို့ရတော့ဖရားရဲ့ထာဝရအတိတ်ကာလတွေကအကြံစီတော်ကိုပြင်းမြောက်တော်သူများဖြစ်ပါသည်ဟာလေလုယာအေးတော့ဒီနေ့ကျွန်တော်တို့လောကပတ်တော်ကိုကျွန်တော်စားသုံးခြင်း၌သူတို့ကိုရပုတ်ပြခြင်းနဲ့တပါသူဝိညာဉ်ရတာပါပဲတဲ့ရောက်စီတိုင်းပါလေတဲ့ကျွန်တော်တို့မှာဝိညာဉ်ဝတ်တော်အတိုင်းကဘုရားကချိပေးတယ်ဆိုတော့ကျွန်တော်တို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်တို့လည်းအပြန်စစ်စစ်ရမယ့်ချိန်ဖြစ်တယ်ဒါပေမဲ့ဒီအိုးဆိုကျွန်တော်တို့ဒီ attitude ဝိုင်းမှာကျွန်တော်တို့တန်တန်ပြမှာအရင်အိုးဆုံးစပြုပြီးမှ prophet sign တက်တဲ့ခါကျတော့စပြုပါမယ်ဒီမှာကျွန်တော်တို့ကိုတိုင်ရှင်သူတီးတီးအရက်တီးတီးမှရှင်းတော်တော်လည်းကောင်းဒီချိန်ပြရတော်လည်းကောင်းစပြီးကျွန်တော်တို့ပြန်လာဒီဆောက်ခြင်းကိုစကြအောင်ဒီဆိုရင်ကျွန်တော်တို့သူတို့ရဲ့ attitude ဝိုင်းနဲ့စပြုပြီးမှ prophet ကိုရပြခေါ်ပါတယ်